အားလုံးပဲမင်္ဂလာပါလို့ဦးနိုင်စားလိုက်အင်္ဂလိပ်မှာနှုတ်ခွန်းဆက်ပါတယ်ထုံးစံတိုင်း comment တော့တက်မလားသိ comment လေးနည်းနည်းလေးရေးပေးပါလားဦးနိုင်ကိုဒီခါတော့အစားလိုက်နေတဲ့စောအောင်လို့ခမင်းလေးကိုအတူစားမယ်ဆိုပြီးတော့ဒီတက်လာပါတယ်ဦးစီးရှိပါလေ comment တက်မလားနော်ဦးနိုင် comment လေးတစ်ကြောင်းတစ်ကြောင်းရေးပေးပါ comment တက်သိချင်ပါတယ်Oh, hello, Kim Momi. Just like my Mali. And all night to do, the message in the way, down the way, the mensa piaba, look, no? Did you some up a ballet? Some Aliru, the nearly do so much in Bali, Bali, so Adiga. Una is some land, no be Dozia, Neddy, a dinner, no, a UD, a tea, Dozia, so in, all want to watch out, children, and Sabure. တို့စရာတွေလည်းပါမယ်နောက်အစမ်းပြားလေးရှိတာလေးဆိုလည်းထည့်ထားပါတယ်ခင်မုံမင်္ဂလာပါစိုးစန္ဒာလင်းမင်္ဂလာပါမေသူရေမင်္ဂလာပါဝင်းဝင်းမင်္ဂလာပါဝင်းကြီးဝိုင်းကြီးလားဟာလားဝိုင်းကြီးမင်္ဂလာပါကျော်သူအောင်စားမယ်စားကြမယ်မစားရတာကြာပြီစားတဲ့ live လေးမလွှင့်တာကြာပြီဖြစ်တဲ့ကြောင့်လွှင့်ခြင်းဖြစ်ပါတယ်အရန်ကိုပျော်ရွှင်ပြီးတော့လွှင့်တာတော့မဟုတ်ပါဘူးเนาะအဲ့ဒါလေးကိုနားလည်ပေးစေမှာပေးစီချင်ပါတယ်เนาะမောင်မတော်ရေးတီမီကွေတယ်ဟုတ်ကဲ့ချိုတရေကြအောင်စကောအန်ဒီချိုရေးနေကောင်းတယ်เนาะအန်ဒီချို line ပေါ်မှာရှိနေတာလားတင်းတင်းအေးလှလှမြင့်အဲ့တော့ဦးနိုင်ဒီနေ့စားပြမှာလေးကတော့လူတရားကျော်သွားပြီဆိုတဲ့ခါကျတော့เนาะ120ဆိုရင်120မင်္ဂလာပါအဲ့တော့ဦးနိုင်စားမယ်ဒီတို့စရာလေးတွေပေါ့เนาะအတို့ပြုတ်လေးတွေပဲထားကြပါတော့အဲ့ဒါလေးတွေကိုမိတ်ဆက်ပေးခြင်းနဲ့ဆိုလို့ရှိရင်ဒါပထမဆုံးဒါလေးစားမှုကြလားဒါလေးကဦးနိုင်တို့ငတက်ပြားဖူးလို့ခေါ်ပါတယ်เนาะအဲ့တော့စီးဖူတွေနဲ့ပဲစားအထောင်းတွေပဲစားအဆက်တွေစားတဲ့ခါမှာသူကျွတ်နဲ့ကြိုက်စားလို့ရှိရင်အရန်ကောင်းပါတယ်ရေကိုတော့တေချာဆေးရမှာဖြစ်ပါတယ်ဒီကောင်ကငတက်ပြားဖူးဖြစ်ပါတယ်เนาะလိုင်းဝကြည့်ကြတာလို့ဒီเนาะငတက်ပြားဖူးပါမယ်ပြီးလို့ရှိရင်ဒါလေးကတော့သိပါတယ်เนาะပေါက်ပန်းဖြူပေါက်ပန်းနီရဖြစ်ပါတယ်ဒါပေါက်ပန်းဖြူเนาะပေါက်ပန်းဖြူဒါပေါက်ပန်းနီဖြစ်ပါတယ်เนาะပေါက်ပန်းဖြူရဲ့ပေါက်ပန်းနီရဲ့ဖြစ်ပါတယ်ပြီးလို့ရှိရင်ဦးနိုင်သမင်းစားတိုင်းပါတယ်ကြက်သွန်အနီပါမယ်ကြက်သွန်ဖြူပါမယ်နောက်တိုင်းငါးသီးပါမယ်ထိုင်ဝမ်မုံညွန်းလေးပါမယ်ပေါ့เนาะဒီထိုင်ဝမ်မုံညွန်းလေးပါမယ်အသီးနှံတွေကိုအစိမ်းစားရမယ်ဆိုလို့ရှိရင်တော့ဦးနိုင်တို့ရေကိုအထက်တေးချာကြားအစစေးပြီးရေစစ်ထားဖို့လိုပါတယ်ပူစီနံပါမှာဖြစ်ပါတယ်ဒါလေးကတော့ဦးနိုင်တို့မုံညွန်းဘူးပေါ့เนาะမုံညွန်းဘူးလေးပါမယ်နောက်ကစွန်းရဲ့အစိမ်းပါမယ်ရှောက်ရက်ပါမယ်ဒီပါလေခဲအန်ကျွတ်ဒီအဖြူအောင်လေးပါမယ်ခဲကျွတ်ဒီတော့မတွေ့ဘူးလားဟဲ့လားနောက်ပြီးလို့ရှိရင်ဒီထဲမှာဟောဒီဘရောဒီမှာဟိုနိုင်တို့ပဲဆောင်၅သီးပါမယ်နော်ပဲဆောင်၅သီးပါမှာဖြစ်ပါတယ်နော်များနေတော့အထက်အောက်ဒီမှာရောက်နေတာကြည့်လိုက်နော်အဲ့ဒါမျိုးလေးပါမယ်နောက်ဒါလေးကတော့ဒီရေချိုပစုံကတော့ဦးနိုင်တို့ရန်ကုန် Seafood Distribution နဲ့ဦးနိုင်တို့ဒါပြတ်တဲ့လက်ဆောင်ပေးပို့ခြင်းဖြစ်ပါတယ်အဲ့တော့ရန်ကုန် Seafood Distribution မှာဆိုလို့ရှိရင်တော့ဦးနိုင်တို့ပင်လယ်စာနဲ့ပတ်သက်တာတွေနောက်ဦးနိုင်တို့ရေချိုရေငန်းเนาะပစုံငါเนาะအခြားเนาะ Seafood နဲ့ပတ်သက်တာစုံလင်းရန်ကုန် Seafood Distribution မှာရပါတယ်ဒါတွေကတော့ဦးနိုင်တို့ခန်းကျွတ်ဒီအဖြော်လေးတွေပါမယ်ဟိုဒီမှာဖြော်ထားတဲ့ငပိရေကတော့ဦးနိုင်တို့ဒီထိုင်းကနေတင်သွင်းလာတဲ့ဒီငပိရေပေါ့เนาะဒီငပိရေပလင်းဖြစ်ပါတယ်ဒီငပိရေပလင်းကိုနိုင်တော့နည်းနည်းလေးပြန်ကြိုလိုက်တယ်ကြိုပြီးတော့မှဘာမှမထည့်ထားဘူးငေုတ်တီးစိမ့်နဲ့စက်တုံပြင်းတွေကိုထောင်းပြီးတော့မှထည့်ထားခြင်းဖြစ်ပါတယ်နော်ဟင်းချုံမုံလေးနည်းနည်းလေးခတ်ထားတယ်နော်ဒါလေးရဆိုလို့ရှိရင်တော့ဦးနိုင်တို့ page မှာရနိုင်တဲ့ green tea ဖြစ်ပါတယ် green tea ကြိုက်တဲ့သူများအတွက်နော်ဒီမှာ green tea ရရှိနေပါပြီ green tea ဖြစ်ပါတယ်လှလှလေးမင်္ဂလာပါပန်း cherry မင်္ဂလာပါခင်ကျွေလားမသိဘူးနော်မင်္ဂလာပါဒီမှာလေးအဲ့တော့အဲ့ဒါစားမယ်ငပိလေးနဲ့ဆန်းလိုက်မယ်နော်အေးနာမည်လေးကဖတ်လို့မရဘူးဘူးသီးကျော်နာမည်လေးဆိုတော့ဦးနိုင်ရေးတယ်မင်္ဂလာပါဦးနိုင်တို့မိသားစုနှစ်သက်မှာတဲ့ကျမ်းမာပြောရှင်ပါစေဒီမှာလေးရောကျမ်းမာပြောရှင်ပါစေနော်ဘယ်စနာလေးပြပါစေဒီတော့ငပိကိုသဘောကျစိတ်တိုင်းကျစားချလိုက်ပြီးတော့နေတိုင်းတော့စားကြည့်နေတာမဲ့တခါကြလဲစရမြောင်းဝိုင်းလေပြီးတော့လက်ကစိတ်သွားပြီငါပြီးရ2500ညီမလေး
qua đây nó thì nó miêu bông ra đây mới mà sai đấy tu thì nó miêu vào đấy thằng này tôi thì mà thế sai này ya đó hôm nay rồi mấy giờ bị đấy ngay đợt giá bung phải bảo đấy sao rồi đó bây giờ giá nào để chỉ được rồi nhá đúng không cha rồi là miêu về nó mua đi này nút để đi ra rồi à 없어 다니 싸다니 쭈꾸미 나뭐 그거 시야 비বে 누가 제일 좋아 된 가지 된 가지 sẽ chạy chạy 가지 à từ nhà thì chạy 가지 của sai cũng làပြောgì đi bộ phụ đi phải lại nóဒီဘောအဖူတွေစေးဘက်ဝင်နေမဖယ်ပါနဲ့เนาะဒီဘောအဖူတွေဖယ်လိုက်တယ်ပြီးတော့စားတွေထက်တဲ့စိန်နဲ့ကျင်းကားတွေကိုစားရဲဆိုမှခါးရရတာစားကျင်တာလေအခုခေတ်ကကျင်းကားတွေဘာဖြစ်လဲမသိဘူးသိတော့မခါးကျင်ကျင်းကားတွေဟိုနေ့တော့ခါးကိုတက်ပါလေဒီတော့ဆိုတော့လည်းခေါ်ရတဲ့ဆရာရှိဟုတ်ပါဘူးနူးမှလည်းအဲ့လိုကြိုက်စားလို့ကောင်းပြီးတော့အစင်ပြီးအစင်နဲ့တော့တို့ရတဲ့အဆုံးသားမှာဆိုတော့ဒါလည်းပြင်ထားမယ်ပေါ်ပန်းပြီးပေါ်ပန်းနေစားမယ်ကျက်သွန်နေစားမယ်ဒီနေ့ထည့်အောင်မယ်ဒါလေးကပေါပန်းဖြူပေါပန်းနီရပုံပြီးစေးပဲဝင်တယ်ကျက်တော်နီမမိုးဦးကျွန်းဟုတ်တယ်စေးဘက်ဝင်တယ်ကျွန်တော်တော့မဖယ်ဘူးတဲ့အရန်တူဝိုင်းစုမိုမီလီယံရေးမင်္ဂလာပါဒေါ်ဒီကြီးနဲ့စားခြင်းနေပါပြီတော့ဟုတ်ကဲ့ခုနကလည်းပြည်ကြီးအတူစားကြမယ်စားကောင်းကြပါစေဒါတော့အရင်ကြိုက်မုံညင်းဘူးကဒီရာစီပဲရဒေါ်သိမင်္ဂလာပါဒေါ်ဆွေမင်္ဂလာပါဒီရာဇက်သိအေးလာသူသားညီမလေးပပန်းအပါရအောင်မစားဘူးနဲ့ဒီမွန်တိုက်စားပါအောင်ညီမလေးကျင်းကားကြီးနဲ့ကိုရောက်ရတဲ့ခါလိုက်ဆိုလာတဲ့ကိုသိန်းအေးဟုတ်တယ်မင်္ဂလာပါစားပါဦးစုမုံမီဒီယာငငယ်ကအတိုင်းချောချောကြီးပဲကိုရဲ့ခုနကသိတာလားငငယ်တဲ့အတိုင်းချောချောကြီးပဲတဲ့ဒီမဲ့ဒီမှာလည်းသူ
hôm nay là uống này để ta là chủ đề nhấn chạy rồi thì để ok và chứ mà để chi bây giờ cứ để mà để rồi thì sao không mà gì cái gì là nụ rồi chụp rồi xây này rồi bà xã ra giá là gì thì bây giờ này quá đi rồi但係呢啲嘢冇辦法嘅。唔知，係咧，即係上班我巴路呢，那苦啊。nó đập ra bù giờ là nó tất cả gì tu ra nhưng mà nếu để cho mai mình làm á anh là suy ra bây giờ cái là sao thì giờ mình nghe mà sai lại của mình là gì bây giờ nghe thì nghe mà à bên này là cái này chỉ là mai đấy vì mi tôi mi muốn này rồi có nó có mà cái này lần cho tôi thì phải mê vào mấy chuyện đồ không kìa mà lúc xoay ra rồi sao cái người bố sao đấy thì đã tôi là sao bị đi rồi thì số đó đi đâu là mà sao đi rồi live cái gì phong miệng cả bảy sao đấy u này thêm mấy ngủ chăm một lý và thay thế bị rất là lý này bùn này em lù hậu đấy nhưng mà đi như đi bạn chơi sao không thằng à hòa đi chơi hậu như đi Grindy cũng nên được base mà này cho anh này từ này Grindy này sẽ đi đến nhiều vậy thì mà cái lô đi thao thế là cái lô đi ấy chất lượng gì thao thế là nó tự nó cũng mù la cái gì quá tụi này so sánh với xin này bây giờ ấy chứ mà cái lô đi này chất lượng là tuyệt vời này alo thì đấy này nó mà team mình bị đó mua em mấy đi ra số gì hậu đền nếu để ngã số nó ngã là đây phiêu phiêu nhá từ ra lao về Abu Shabu liên sẽ tham gia vào bây mà chỉ để mà linh ngủ à bây mà trò mấy chỉ vào đấy mà đi sẽ có rồi cái đầu sáng này nên là mấy anh như vậy có biết xem đi là biết đó vào đấy mà chỉ để bây giờ mà đi tu làm gì bây giờ mà đi nó đi nuôi vào chơi cái này ba mày đi đó mua đấy gì vậy luôn đấy
လူမျိုးတိုးကြအောင်လဲဆိုရင်ဟင်းမပါပဲစားရတယ်ဆိုတော့ကောင်းဟင်းပါပြီးစားရတယ်ဆိုတော့ကောင်းဟင်းပါပြီးစားရင်တော့ငါးရည်တူဟာမျိုးနော်ငါးဟင်းတွေပြီးရင်ဥလိုပစုံမီးပုံတွေနော်အဲ့ဒီနဲ့ရလိုက်ပတ်မှုရှိပါတယ်ဟင်းမထည့်ကြဘူးဆိုလို့ရှိရင်လည်းအဲ့ငပြည့်တွေကိုငါးလေးတွေကတော့ပုတ်ပြီးထည့်လိုက်လေပို့ပြီးမိုက်တယ်တွေးလိုက်တဲ့စားအောင်ပန်းပေါက်ပန်းဖြူအနီကဈေးဘက်ဝင်နေတဲ့ခင်အေးမဟုတ်တယ်ညီမလေးအဖြူလဲစားရင်အနီကပို့ပြီးတော့ဈေးဘက်ဝင်နေဘလို့ဝင်လဲတော့သူစားနေတယ်အောင်ကန်ဝေဝေဟာအောင်ပန်းဝေဝေဟောဟုတ်တယ်ညီမညီလေးကျင်းကားဒီအစိမ်းစားဒီပုံမိုက်လုံးဝထွေးမိကူထမင်းလေးပြပါရကောင်းငါပြည့်တယ်ဘာကိုပဲစားကုန်ပြီလဲမင်္ဂလာဝမ်းညီမလေးစုလိုက်ဘက်တော့စားလာပြီငါတင်ပါငါတကယ်ကြည့်တော့များနေပါငါချစ်ဆုံးနေတော့များနေပါပေါက်ပန်းနီပေါက်ပန်းဖြူအဲ့တော့မသားရလာတယ်မှန်တယ်ကျေးဇူးပါဖုန်းပြရေးညီလေးကြည့်ရလူမျိုးလုံးရှုပ်ကုန်လို့ဖဲလိုက်တို့ကြတွေကိုဝယ်လာပြီဆိုလို့ရှိရင်အားလုံးသိတယ်ပြည့်သိမှာပေါ့နော်နာမည်ရစာတက်တော့မဲ့အိမ်မှာ
plastic ဘူးထဲမှာအမြဲထည့်ထားတယ်။ကိုတို့စရာစားသုံးတယ်ဆိုတော့ဝယ်လာရတာနဲ့ဈေးကဝယ်လာပြရတယ်။နည်းနည်းမင်းတို့ပင်စိမ်းတို့ပါဇက်ထဲမှာတို့ကျင်တဲ့ဟာတွေပေါ့။ဟိုမှာပူစီနန်တို့6ရက်တို့အဲ့ဒါတွေဆက်လက်ရက်ကစားပေါ့။ရေတိစားပြောင်းအောင်စေးပြရတယ်။စကားထဲမှာရေကိုပြောင်းစစ်ပြန်စစ်ခါယူမှထည့်ပြီးစစ်နော်။ရူတာဆောင်းနဲ့ဖုန်းကိုပဲစားနေရအဲ့လိုမလုပ်ပါနဲ့အတူစားမှာပေါ့။သမင်းတော့ဖက်လိုက်တော့နော်အဲ့လိုမျိုးရေတိစားစစ်ပြသွားလို့ရှိရင်ရေလဲ6တော့ plastic ဘူးထဲမှာထည့်ပြီးတော့ရေကတစ်တာရိုးခန်းထဲမှာထည့်ထားရင်တော်တော်ကြာခတ်ပါတယ်နော်အဲ့လိုစားပါနော်အဲ့ဆိုတော့ကျွတ်နဲ့ဒီလိုပဲဈေးရပြန်လာတဲ့အလွယ်တကူကျွတ်ထဲမှာထည့်တယ်ကျွတ်ထဲမှာထည့်ပြီးတော့ရေကတစ်တာရဲ့အောက်ကအသီးနှံတွေထားတဲ့ခန်းတော့ back နဲ့ပြစ်ထည့်လိုက်လို့ရှိရင်ပင်စင်းရတဲ့အိတ်ကျွတ်ဟိုစီနန်တဲ့အိတ်ဘားတွေညားတွေပေါ့အကုန်လုံးထည့်တာထည့်လေးထည့်တာမျိုးနေ့ရက်လောက်သွားကြည့်လိုက်ရင်ပင်စင်းရအရင်နှုံးသွားနော်နောက်ပြီးစက်တုံးမိကနှုံးသွားပြီးနမင်းကနှုံးသွားပင်စင်းတို့နောက်ရှမ်းနန်တို့နော်အပင်စင်းကတော့လုံးဝမခံဘူးအဲ့ဒါတော့ခုနကဆိုရင်ဈေးကပြန်ပြီးတော့ဝယ်လာပြီးဆိုတော့တခါကြီးပြောင်းစီးခိုင်းလိုက်တယ်စီးခိုင်းပြီးဘူးထဲမှာထည့်ထားလိုက်တယ်နော်အဲ့လိုလေးလုပ်ပါဒါဆိုရင်တို့စရာတန်ဖိုးရတယ်ဟုတ်ကဲ့မှာတို့စရာနဲ့စားရဲဆိုပေမဲ့တို့စရာအစုံစားဖို့ဆိုတော့ပတ်သက်တော်တော်ကုန်တယ်လေဟုတ်တယ်ဟုတ်ဘာမှသာမဟုတ်တာလေနော်ကျွန်တော်ဒီမှာလကားရတစ်ခုမှမရှိတာလေအဲ့လိုမျိုးလေးကြာရှည်ခံပေါ့ကိုကတကယ်လို့တို့စရာကြိုက်တဲ့လူဆိုရင်လေနော်ဒီအယိုးကဒီဘက်မှာရှိတာပို့ပြီးတော့အဆင်ပြေတယ်လက်ကဟိုဘက်ကိုသွားလက်ကလက်ပြန်ဖြစ်ဒီဘက်ကိုထားဒီတချမ်းဆောင်ကအစင်မသိအောင်လဲသွားတယ်ဒီလေးနဲ့ခွဲပြီးကောင်းမှဒီကအတိလေးပါကျန်ရည်ကမနေ့ကပဲကြော်ထားရှိသေးတယ်ရောချိုးမှလွယ်ဟိုစားပါအောင်ဘယ်တော့ရေဟုတ်တယ်ခုနကမြဲတယ်အစားတိုင်းလူတွေနဲ့ဆိုရှင်းလိုက်ခုနကမြဲနောက်ကြလေအမြဲနောက်ကြဒီနေ့တော့ sorry စားလိုက်မယ်ဆိုတော့အဲ့လိုဦးနိုင်တို့ page မှာအကင်ဆက်ရသေးတယ်နော် barbecue အကင်ဆက်ရပါသေးတယ် barbecue အကင်ဆက်လိုချင်တဲ့လူတွေနော်7800ပဲရှိသေးတယ်နော်ဈေးကစပြီးတော့တွင်းလာတွေကထိုင်းမေး auto တစ်စိထိုင်းကနေစတွင်းလာတွေကအိုက်ဈေးပဲအဲ့တယ်လည်းမမြင်ဘူးအဲ့တယ်လည်းမနေပါဘူးနော်အဲ့တော့7800ကျန်တဲ့အခုချိန်ဒီပြန်ပြပေးပါတယ်တော်တီးအတီးအရွက်ထားနီးလေးပြောပြလို့ကျေးဇူးပါနော်ဦးနိုင်ငပိတိုးစရာကြိုက်တဲ့လူဆိုတော့ဦးနိုင်ပြောသလိုထားတော့မယ်ဟုတ်တယ်ဝင်လိုက်ရရင်လေ4-5တောင်မို့တခါပလုံသွားတာပဲအနည်းဆုံးအဲ့ဒီအတီးနံနေရတယ်ဘာမှတော့မဟုတ်တာ
Huali and I, Huali Blau. But I'll be lying. To Maria, well, I lose you. You're not losing. I mean, where go wherever I'm. The money lower Makara. Saying I go Makara. When I car said, a car did a bit. Take on up. Pama di bed, a bit. Oh, but I can't tell you to come no. When I know car did go Makara would be that down. You might. Media imagine I did your time. A car and euro. A car, young car in euro, then you ever saw it. I saw she. Not at the good 3 cars. A young car and euro, then you ever saw it. Not so she. Chân đồng thì đâu biết sao vì chân đồng được. Vì nó khoa đi về xa, đâu thì sao chứ? Vì cái đi về xa này, người tôi còn mũi chảy rồi. Ta nghe ông này cũng bảo một chi đã này, thì này mấy mà chỉ đã này. Lưu ý, mấy mà mới chịu. Uống này để cho bù không ạ? Bù à mà bù bao? Để mà đi. Ta nghe ai là uống này mà chơi đấy, chơi bài giá bài gì? Chơi bài, ăn không chơi bài? Rút được sang ngày mà bây giờ sao vậy nó đi xa gì này? Để mà lấy bên đây bây giờ rồi. Số khai. Nhưng mà bên đây mình giao thì luôn nén được. Em ý sao không? Họ bảo để ăn không khỏi, chi này đủ ăn không theo chân gì không khỏi. Oh boleh makan apa juga? No. Jadi dulu saya. Mana? Ya, kenapa? Cari ada kutu. Ya. Ada kutu. Kalau sana ni, no, ni miao sana April sih, oke. Oh, US ya lah. US ni macam mana miao? US ni macam mana miao lah, lu. Tapi yang ini wali bina. Tapi yang ini dah sibuk. Phu ni tu ming la ba. Di masa yang masih hu, hala ni mana? Sao bên này sai mà thế này? Ai mà ai giờ thì mà sai luôn nhà này, ai biết mà nó, cái này nó, baby. Nasema? Ini masih makan.
ဒီထဲမှာအားလုံးလိုလိုကတိုးကြပါတယ်နော်တိုးစရာအသက်ဆိုဒါလေးပဲပါလားဗာလေနော်ငတ်တပြားဘူးပဲပါတယ်နော်ဒီငတ်တပြားဘူးတဲ့တိုးလို့ကောင်းပါတယ်အဲ့ဒါလေးပြောချင်ပါတယ်နော်ပြီးရင်ကျွန်တော်ရကိုတိုးတယ်လို့တိုးဘူးတယ်ပဲဒီပေါ်ပန်းပြပေါ်ပန်းနေတယ်အားလုံးတိုးတယ်လို့ပဲနော်နောက်ဆုံးတစ်ကောင်မရှိတော့တယ်ရဒါဟောပါဦးလက်လေးနဲ့ဆေးလိုက်နော်တမန်တီထည့်တာဟောပါမယ်ထည့်တာတော့တမန်တီထည့်တာဒီမှာ carrots နဲ့ပြောင်းအဲ့ဒီဟာမပြီးနေ carrots နဲ့လိုက်တမန်တီကခိုင်းသိမလားရေးတယ်နဲ့အဲ့ဒီတော့ပြောကြတယ်ကွာလိုက်ထားနေရအဲ့တော့အကင်းစားလေးချက်တော့လိုက်ပါအဲ့တော့ဦးနိုင်နဲ့ဗာလက်မကြောက်တောက်လေးပြရတယ်ဒီနေ့ရောက်လာတယ်ဗာလက်မကြောက်မုံကြီးလေး green tea ခဏပြပေးအဲ့လက်မကြောက်လို့ဒီနေ့ပြပြောလက်မကြောက်မုံကြီးလေးကြားမယ်နော်ကြားပါမယ်ဒီအမောက်နန္ဒကာစီပြင်မတော့ပဲဒါနန္ဒကာစီပြင်ပါမယ်ဒီဥစ္စာကြီးလေးခုနကဂျပန်နေတင်သွင်းလာတဲ့ green tea ဖြစ်ပါတယ် green tea တစ်ပိတ်ပေါ့နော်ဒီကောင်အထုပ်ဘယ်လောက်ပါလဲ90ပါတယ်အထုပ်90ပါလာတော့2200နော်အထုပ်အထက်မှာ90ပါပါတယ်အထုပ်90ပါလာဟုတ်တယ်လို့2200ပြီးလို့ရှိရင်ဒီကောင်ကအထုပ်နောက်ဒါဘယ်လောက်ပါလဲဒါ32ထုပ်ပါတယ်1500ဒါ1500ဂျပန်ပစ္စည်းတွေဖြစ်ပါတယ်နော်ဒါဂျပန်မိတ်တွေဖြစ်ပါတယ်ပြီးလို့ရှိရင်ဒါကအထုပ်20ပါတယ်အထုပ်20ပါလား1000ဖြစ်ပါတယ်နော်အထုပ်20ပါလား1000နော် green tea ရတာတဲနေတဲ့တော့သူများဒီမျိုးလေးအဲ့ဒါမှဒီမျိုးပါလာတော့အိတ်ကလေးပါမယ်အိတ်ကလေးနဲ့ဟိုနဲ့ Lipton tea လိုပဲထည့်လိုက်အောင်မယ်နော်ဒါရင်းနှီးဘူးလေးနဲ့ထည့်တယ်ပြီနော်ဒါ1000ဟာလားဒါ1000ကျပ်ဖြစ်ပါတယ်ညီလေးနော်ခုနကနောက်တစ်ခုခုနကစားလိုက်မှာတောက်လျှောက်လီလီဗာလေး oily တဲ့မင်္ဂလာပါညီမခုနက page မှာတောက်လျှောက်ဝယ်ယူအားပေးနေတဲ့အစားလိုက်တွေကိုအသိပေးချင်တာကတော့ခုနက2လပိုင်းနဲ့3လပိုင်းလောက်မှာအချုံမုတ်တို့ collagen တို့အနည်းငယ်ထည့်ပြီးတော့ဈေးတက်ဖို့ရှိပါတယ်ဘာလို့ဈေးတက်ဖို့ရှိရတာလဲဆိုလို့ရှိရင်ဒါကြီးရရှုပ်သွားပြီနော်ဟုတ်တယ်ဘာလို့ဈေးတက်ဖို့ရှိလဲဆိုလို့ရှိရင်သူကခုနကတရားဝင်ပေါ့နော်ဂျပန်နိုင်ငံမှာကောUS မှာကောတရားဝင်ဟွာလုပ်တယ် announce လုပ်တယ်ဒီပစ္စည်းကုန်ပစ္စည်းဘယ်ပစ္စည်းဈေးတက်တယ်ပေါ့နော်အဲ့တော့ဈေးတက်ဖို့လေးရှိပါတယ်အဲ့ဒါလေးပြောချင်ပါတယ်အခုချိန်ထိတော့ဦးနိုင်လို့ရှိမှရောင်းတဲ့အာဂျီနိုမိုတိုဂျပန်ချုံမုတ်ကတော့ပြပေးပါအဲ့ဒါက2000ဖြစ်ပါတယ်ဒေါ်တီးကဇနီးကျော်သားကျော်သမီးကျော်လေးတွေလည်းပြပေးပါဟုတ်ကဲ့ကျွန်တော်ဗီဒီယိုထဲမှာပြသူကဒီရှေ့မှာသိမလားဒီဘက်ကဒီရှေ့ကိုသိမလားဒီမှာတော့ဒီဥစ္စာဒီအာဂျီနိုမိုတိုအချုံမုတ်နော်ဒါဦးနိုင်တို့ page မှာထောင်နဲ့ချီပြီးတော့ရောင်းရတဲ့အချုံမုတ်ဖြစ်ပါတယ်အချုံမုတ်ကိုလည်းကြိုက်တယ်ခင်းထဲမှာအချုံမုတ်မပါရင်ထိမိမရှိတဲ့လူများအတွက်ကအချုံမုတ်ကိုအရင်အသုံးပြုကျင်တဲ့လူများအတွက်ကတော့ဒီဂျပန်နိုင်ငံနေတော့ဒီအာဂျီနိုမိုတိုတဲ့ smart partner ပါတယ်ဒီစိတ်ကနော်အဲ့မှာဟိုနဲ့တို့ဒါကနှလုံးသွေးလိုစီးလိုကြောက်ကသမားတွေမှာအကုန်စားကြတယ်အချုံမုတ်ဖြစ်ပါတယ်63ကျပ်သား 1kg ဖြစ်ပါတယ်ဈေးနှုန်းကတော့2200ကျပ်အခုချိန်မှာ2200ကျပ်ဖြစ်ပါတယ်ပြီးဈေးတက်ဖို့ရှိပါတယ်နော်ဈေးတက်တာတော့2လပိုင်းလောက်မှာပေါ့နော်ဒါကတော့အနည်းငယ်ထက်တက်ဖို့ရှိပါတယ်ဟိုနိုင်ငံမှာတက်တယ်ဟိုနိုင်ငံမှာတရားဝင်တက်တဲ့ကြောင့်ဟိုနိုင်ငံလည်းသေူဈေးကြီးနော်အဲ့တော့အရန်ဟိုငွေဈေးတွေမြင့်တဲ့အတွက်ကြောင့်မို့ဈေးနဲ့အနည်းငယ်လိုက်တက်ရပါမယ်ဥလိုချင်တဲ့သူများဥလက်ရှိရှိလုံးလေးယူထားနိုင်မယ်ဆိုရင်ယူထားကြပါနော်အဲ့တော့ဒါက 1kg ဖြစ်ပါတယ်ဒါကတော့ထိုင်းငပိဆိုတာစားပြတယ်ထိုင်းငပိဖြစ်ပါတယ်တပလင်းကိုသူက2500ကျပ်ဖြစ်ပါတယ်ငပိလိုပဲစားစား
တော့ဘယ်လိုကောင်းမလဲအတုတ်ဒီအထောင်းတွေမှာတိုက်နေတဲ့သူလို့တွဲပိုက်ပြီးတော့သုံးပြနိုင်ပါတယ်နောက်ဆိုပြချင်တာဒီအကင်ဆက်ဖြစ်ပါတယ်နော်ဒီကင်တန်းလေးတွေနော်ဒီအကင်ဆက်နော်အကင်ဆက်ပြီးလို့ရှိရင်ဒါအကင်ဆက်နော်အကင်ဆက်ကထပ်ပြီးတော့မှာပေးထားတယ်ပေါ့နော်ထပ်လို့ကျင်တဲ့တွေရှိတယ်ဒါကြောင့်မို့အဲ့တော့ဒါကဒစိတ်ကတော့ auto ဒစိတ်ဖြစ်ပါတယ်မိတ်က time မိတ်ဖြစ်ပါတယ်နော်ပြီးလို့ရှိရင်ဒါ non-stick နော် non-stick ဖြစ်တယ်နောက်ဒီမှာ hot pot လေးအိုးလေးပါမယ်အကင်လေးပါမယ် hot pot မတော့ချင်တဲ့လူကအကင်ပန်းကြီးပဲနဲ့ကင်စားမဆိုရင်လူ9ယောက်တပြိုင်နဲ့စားလို့ရမှာဖြစ်ပါတယ်နော်အဲ့တော့မီးရရဲ့အဲ့တို့ auto ပါပြီးတာနော်ကိုထားခြင်းနေမှာဒါအရန်ပူလာရင် auto ရက်မယ် auto ပြန်ပူမယ်ဈေးတော့က$8000ပဲဖြစ်ပါတယ်ဘယ်နေရာမှာဘယ်ဒီပစ္စည်းကိုဒီဈေးနဲ့မရနိုင်ပါဘူးအဲ့တော့အဖုံးလေးတွေကกินမယ်ဆိုလို့ရှိရင်ကိုกินတဲ့အရာကစီစဉ်တတ်တယ်ဆိုရင်ဒီမှာသူ့ကိုဖုံးတော့ဖုံးပါမယ်သူ့ရဲ့ပူကြီးလေးတွေပေါ်မှာကင်မဲ့ပူကြီးလေးတွေပါမယ်နော်ဒါကလည်းဒီကတော့ဟော့ပေါ့အဖုံးလေးပေါ့လေနော်အဲ့လိုလေးပါမှာဖြစ်ပါတယ်နောက်ပြီးလို့ရှိရင်သူ့ရဲ့ဘေးမှာစီကန်ရှိတယ်ဒီဘက်မှာစီကန်ရှိတယ်ဒီဘက်မှာ brush လေးနဲ့စီလေးနဲ့တော့ပြီးกินကြအောင်ပြီးလို့ရှိရင်စီလေးကပြေးလာရင်ဒီမှာသူ့အိမ်လေးရှိတယ်အဲ့ဒါလေးထုတ်ပြီးမှအဲ့ဒါလို့တော်လိုက်မယ်နော်ဒါစေးမယ်ဆိုရင်ဒါလေးဒီလိုပါပြီးတော့တက်စီမယ်အပူကံပြအောက်မှာတက်ကြံခဲ့မှာပေါ့နော်အဲ့ဒါလေးဖြစ်ပါတယ်ဒီဆက်လေးကတော့နိုင်လို့ရှိမှအသုံးပြုလာနှစ်ပေါင်းတော်တော်များများเนาะရာစုဆယ်စုနှစ်ဖြစ်နေပြီပေါ့เนาะအဲ့တော့ဒေါ်အေးတန်းဈေးတက်မယ်ဆိုတော့ဟိုနိုင်9တော့ယူမယ်တဲ့ဟုတ်ကဲ့ကျေးဇူးများတင်ပါတယ်လာမင်းလေးမင်္ဂလာပါအဲ့တော့ဒီဆက်ကလေးကိုယူမယ်ဆိုလို့ရှိရင်တော့ကိုယ့်အိမ်မှာဟိုယောဂါကြောင့်တွေပဲဖြစ်ဖြစ်အခြေအနေအမျိုးမျိုးကြောင့်ပဲဖြစ်ဖြစ်အပြေမထွက်နိုင်တဲ့အခါမှာမိသားစုတွေရဲ့เนาะပျော်ရွှင်မှုလေးတွေကိုဒီဆက်လေးကဖန်တီးပေးနိုင်ပါတယ်အိမ်မှာဟိုနိုင်အပြည့်ဖက်စရာမလိုဘူးအပြည့်သွားစားစရာမလိုဘူးဟိုနိုင်ရဲ့ patient မှာအသားငါးတွေကို barbecue လုပ်ဖို့ marinate ဘယ်လိုလုပ်တယ်လဲအဲ့ဒါတွေလည်းအမျိုးမျိုးတင်ပြလာရှိပါတယ်အဲ့ဒါမှလည်းဝင်ကြည့်လို့ရတယ်မသိလဲ CB ကလာမေးလို့ရပါတယ်အဲ့တော့ဒီ cancellation နေမယ်ဆိုလို့ရှိရင်တော့ကိုမိသားစုရဲ့ပျော်ရွှင်စရာအချိန်လေးကိုဖန်တီးပေးနိုင်ပါတယ်လို့ဈေးနှုန်းက$8000ကျပ်ဖြစ်ပါတယ်နော်ဒါလေးထပ်ပြောနေပါတယ်ပြီးလို့ရှိရင်ဒါလေးကတော့အသားအသီးနဲ့နော်ကျိတ်ဆက်ဖြစ်ပါတယ်ထိုင်းမိတ်ပဲဖြစ်ပါတယ်နော် sorry သူကလုံးဝအမောက်ကျိတ်ဆက်မဟုတ်ပါဘူးနော်အမောက်ကျိတ်ဆက်လို့ထင်အောင်ထင်မှဖြစ်တယ်လို့ပြောပြတာပါအမောက်ကျိတ်ဆက်လုံးဝမဟုတ်ပါဘူးသူကတော့အသားကျိတ်ဆက်ပဲဖြစ်ပါတယ်အသားကျိတ်ဆက်မှာတော့ဓာတ်အထက်မှာနိုင်လို့လေးလက်ပါမယ်ဓာတ်လေးလက်ပါမယ်နော်ဓာတ်ပိုလည်းရှိတယ်ဓာတ်ပိုလိုချင်တဲ့လူများလည်းဓာတ်ပိုဝယ်လို့ရပါတယ်အဲ့တော့ဒီထက်မှာဒါကတော့ plastic အထူသားဖြစ်ပါတယ်နော် plastic အထူအပျော့သားဖြစ်ပါတယ်ပြီးလို့ရှိရင်ဒီကောင်လေးကိုသုံးပြလို့ဆိုရင်ဓာတ်ကိုရင်ထည့်မယ်ထည့်ပြီးတော့မှနိုင်လို့အသားတွေထည့်မယ်အသားတွေထည့်မှာအဓိကရှောင်အောင်မယ်အချက်ကတော့အရွတ်တွေကိုရှောင်အောင်မှာဖြစ်ပါတယ်အရွတ်တွေကိုဒီတိုင်မှာများပတ်ပါများလာရင်တိုင်ကရုံးဖို့ခက်မယ်ဓာတ်တွေဒုက္ခရောက်မယ်ဒီ engine down မှာဖြစ်ပါတယ် sorry motor ဒုက္ခရောက်မှာဖြစ်ပါတယ်အဲ့တော့ဒီထဲကိုဒီဒလန်လေးကိုရင်ထည့်နိုင်မယ်ထည့်ပြီးတဲ့အခါမှာတော့အသားက30သားပေါ့30သားလို့ဆိုလို့ရှိရင်နိုင်တော့အမဲသားပဲဖြစ်ဝက်သားဖြစ်စေသားဖြစ်ဆင်းမယ်ဆင်းပြီးတော့မှလုံးဝအရေးတိုက်ပုံစံဖြစ်သွားကင်ကြည့်လိုက်တာနဲ့လုံးဝဘာမှမရှိတော့တဲ့အထီကိုဒါကကျိတ်လို့ရတဲ့အားဖြစ်ပါတယ်အသီးနှံတွေကိုအရေးဖြစ်အောင်ကျိတ်လို့ရတယ် blender မျိုးအသုံးပြုလို့ရတယ်အသားငါးတွေကိုကြိုက်တဲ့ limit လောက်ပဲကိုကလောအမုတ်တိဖြစ်ချင်တာလားလောကအတုံးတိတိလေးလိုချင်တာလားအဲ့ဒါမျိုးဆိုရင်ဒီမှာ1 2လေးပါပါတယ်နော်အဲ့ဒါလေးနဲ့ကျိတ်မှာဖြစ်ပါတယ်ဒါလေးကိုအဝံကွန်ကြပြန်ဖုံးမယ်အဝံကွန်ကြဖြစ်သွားပြီဆိုတော့မှနော်ဒီမှာဒါလေးကိုလည်းအဝံကွန်ကြတင်မယ်တင်ပြီးတော့မှဆက်ကိုမောင်းမှာဖြစ်ပါတယ်နော်ဒါကဈေးနှုန်းကတော့$2600ကျပ်ဖြစ်ပါတယ်သူ့ရဲ့ဓာတ်အပူကတော့လည်းတော့$9000ကျပ်ဖြစ်ပါတယ်နော်ဟုတ်ပါဘူးအဲဓာတ်အပူက$8000ကျပ်ဖြစ်ပါတယ်ဒါကဈေးနှုန်းက$2600ကျပ်ဖြစ်ပါတယ်နော်ပြီးဒါလေးကတော့ဓာတ်အပူလေးတွေဒီလိုလာတယ်နော်ဓာတ်လေးတွေဒီလိုဒါယူရီးယားနော်ထိုင်းရနေတွင်းချင်းဖြစ်ပါတယ်ပြီးလို့ရှိရင်ဒါကတော့လည်းတော့အာလူဖြက်ဆက်လေးဖြစ်ပါတယ် French fry ကြော်စားရည်များအာလူဖြက်တဲ့ဆက်လေးဖြစ်ပါတယ်နော်ဆက်တော့မပေါ့ဒါလက်နေပဲပေါ့ဟိုဖိချအောင်ပဲဈေးနှုန်းကတော့$1000နဲ့$9000ကျပ်ဖြစ်ပါတယ်ဈေးနှုန်းက$1000နဲ့$9000ကျပ်ဖြစ်ပါတယ်နောက်ပြီးတော့မှခရမ်းညင်သီးတို့နော်နောက်ကျန်တဲ့carrot တို့ဟလာဥနီးတို့အဲ့ဒါတွေကိုကြိုက်တဲ့ဟာတွေဒီမှာသူပုံမှန်ပြထားတဲ့သခွားသီးတို့နော်အဲ့ဒါကိုကြိုက်တဲ့ပုံစံတိုင်းဖြတ်လို့ရပါတယ်အိမ်မှာတော့ဥနဲ့အများသွားဖြစ်အသုံးပြုတာတော့အာလူကိုပုတ်လုပ်တဲ့ပုံစံဆိုတော့အသုံးပြုပါတယ်နောက်တစ်ပြန်လည်းကြာပြီကော်ဖီရညာလိုင်းရလုံးဝမကောင်းညာလုံးဝလိုင်းရမနှောပြက်စီရတယ်လိုင်းရမိမိကောက်မလို့ဆက်ပြီးတော့ဒီအနေနဲ့ပတ်သက်တဲ့ကိစ္စမလို့ကျွန်တော်စိတ်ကိုဖြစ်သွားတယ်လိုင်းရတော်တော်ဒုက္ခပေးအဲ့တော့ဒီနေ့လိုင်းလေးကောင်းတော့နော်လိုင်းလေးကောင်းတော့လိုင်းလေးကြီးဖြစ်နေတော့ပစ္စည်းလေးပြန်ပြပေးမယ်နော်အဲ့တော့ coffee ကိုလိုချင်တဲ့လူ coffee break တက်တယ် coffee break တက်တာဂျပန်နေတင်သွင်းလာတယ်နှက် coffee ဖြစ်ပါတယ်ဂျပန်နေတင်သွင်းလာတဲ့ net coffee ဖြစ်ပါတယ်
နော် net coffee မှာအထုပ်50ပါတယ်အထုပ်50ပါတာကို3000ဝယ်နဲ့ဖြတ်ပြီးပြပါတယ်တွက်ကြည့်လိုက်နော်တစ်ထုပ်ကိုဘယ်လောက်ကျမလဲဆို3000ဝယ်တယ်ဒါပေမဲ့အဲ့ဒါကိုအထုပ်50ယူလို့လည်းရတယ်အထုပ်20ယူလို့လည်းရပါတယ်ကိုကြိုက်နေတဲ့သူလိုယူလို့ရပါတယ်နော်အဲ့တော့အခုကြည့်နေတဲ့ဦးနိုင်ရဲ့ချီရတော့အစားနဲ့လူများအဲ့တော့ဦးနိုင်ရဲ့ live sale လေးကိုကြည့်ရှုကိုဒီကနေ့အသုံးမလို့မွေဘူးဆိုလို့ရှိရင်လည်းအသုံးလိုတဲ့လူများအဆင်ပြေအောင်အဲ့တော့ like လေးတွေ share လေးတွေဦးနိုင်ကိုကူညီပေးပါဦးအားလုံးချစ်ပါတယ်เนาะဦးနိုင်ကို page မှာရတဲ့ပစ္စည်းလေးကိုတချို့လူတွေကလည်းသိနိုင်အောင်เนาะမသိသေးတဲ့လူတွေလည်းအများကြီးရှိပါတယ်အဲ့တော့သိနိုင်ရတဲ့ဦးနိုင်ကို share လေးတွေဦးနိုင်ကူညီပေးပါဦးလို့ဦးနိုင်နဲ့မိုးပလဲရပါလေအကင်ဆက်ရဲ့အာဂျီနိုမိုတိုရဲ့ green tea ရဲ့ယူမယ်နော်အရင်ချစ်တာပေါ့နော်အသုံးတဲ့ပါစေအဲ့ဒါတွေလုံးဝအသုံးတဲ့ဟာတွေပဲရောင်းပေးတယ်နော်ဦးနိုင်နောက်ဆိုရင်တော့ဒါအဲ့ဒါတွေပဲရှိတော့မယ်ဒီမုတ်တွေကုချူတွေကသူများကတင်ခိုင်းလို့တာတင်တာဦးနိုင်အဲ့ဒါတွေကရောင်းရတာတွေဖေးရှိတယ်ပြောရတယ်အားကြောင့်နော်အဲ့ဆိုတော့လေဂျပန်ပစ္စည်းတော့ဂျပန်ပစ္စည်းပဲလေနော်ဒါပေမဲ့လေမော်တယ်အဲ့တော့ဒါလေးကတော့ဦးနိုင်အစားလိုက်မှာအရန်ရောင်းကောင်းတဲ့ drip coffee ဖြစ်ပါတယ် coffee လေးကိုဖြော်ပြီးတော့အထုပ်လေးကိုထည့်လိုက်ပြီဆိုတော့အာပါတူအိမ်တော့မွေးကြိုင်သွားတာပဲနော် coffee တော့တောက်ချင်ပါပြီ coffee လေးထွက်ပြီနော်အဲ့ဒါမျိုးလေးဖြစ်ပါတယ်နော်အတိပြော်ဆက်ကမရှိဘူးဒီမှာလေ blender မရှိပါဘူးဆိုတော့အထက်မှာထည့်ဖြော်လို့ရတယ်နော်ဒါပေမဲ့style တော့မကြောက်ဘူးနော်2 in 1သုံးလို့ရတာပေါ့မီးဝတ်တောက်တက်လည်းသုံးလို့ရသလိုကိုကအသီးနှံလေးဖြော်မယ်ဆိုလို့ရှိရင်လည်းဒါအသုံးမျိုးရနော်အဲ့တော့ဒါလေးကဦးနိုင်တို့coffee ဖြော်ဆက်လေးsorry ဆက်တယ်တော့ဆက်မရတယ်အောင်ဆက်တယ်ပေါ့အဲ့တော့ဒါလေးကတော့နှစ် coffee ဖြစ်ပါတယ်ဈေးနှုန်းက3000နဲ့9000ကျပ်ဖြစ်ပါတယ်ဒါလေးကတော့စောအတိုင်းပဲနှစ် coffee ပဲเนาะနှစ် coffee ရတာပဲသူက coffee မုတ်တွေပဲเนาะစောဟာလေကိုယ့်ကို creamer တော့ no zero ကိုခွက်ကြည့်နေပြောတာဒီနေ့လေကျဖတ်ပါလိမ့်မယ်အဲ့ဖတ်ပါရဦးလည်းတောင်းဒီကျွေးเนาะအမျိုးလေးပါဒါပဲတော့ထားအဲ့ဒီဆိုတော့ drip ဟိုinternet ကဘာဖြစ်လဲဆိုတော့သူကဈေးရောက်တာမလက်မခံဘူးအစားပြတာတော့ဆိုတာလက်ခံတယ်ဈေးရောက် internet ကလုံးဝထောင်းနေပါတယ်အဲ့လို style ဖြစ်ပါတယ်ဒါကတော့ဂျပန်နေတင်သွင်းလာတဲ့ Nescafe 3 in 1ဖြစ်ပါတယ်เนาะဒါက Nescafe 3 in 1ဖြစ်ပါတယ်အဲ့တော့ဈေးနှုန်းက14000ကျပ်ဖြစ်ပါတယ်เนาะအထုပ်ကအထဲမှာကတော့ဘယ်လောက်ပါလဲဆိုတော့22ထုပ်ပေါ်မှာဖြစ်ပါတယ်เนาะ22ထုပ်ကို14000ကျပ်ဖြစ်ပါတယ်เนาะဂျပန် Nescafe ဖြစ်ပါတယ်ဦးနိုင်ရဲ့ page ကိုလာရင်လည်းရတယ်ဦးနိုင်မဟေဒီ page ကိုတွားရင်လည်းရတယ်เนาะအမည်လိပ်စာဖုန်းနံပါတ်ပေးခဲ့ပါ page ကိုမလာတက်တဲ့အမတန် line ကိုသုံးတာမှတိတ်ပြီးတော့ကျွမ်းကျွမ်းကျင်မသုံးတတ်တဲ့အခြေရတော်သူများကတော့ဖုန်းနံပါတ်လေးထားခဲ့ရင်လည်းဦးနိုင်ပြန် contact လုပ်ပေးပါမယ်လို့เนาะဒါလေးကတော့ pure cocoa powder ဖြစ်ပါတယ် pure cocoa powder ဖြစ်ပါတယ်เนาะဒါ cocoa ရတာတိတက်လိုချင်တဲ့သူများမုတ်လုပ်တဲ့နေရာမှာเนาะပြည့်ပြည့်ဖြောတွေအထည့်တဲ့နေရာမှာ ice cream လုပ်တဲ့နေရာတွေမှာเนาะကိုမိမိတက်နေတဲ့သူအသုံးပြုနိုင်တယ်ဒီတိုင်းလေးဖြောပြီးတော့မှ cocoa ရတာစစ်မြစ်ကိုတောက်ချင်တဲ့သူများတော့ကလည်းဒါကတော့3000ကျပ်ဖြစ်ပါတယ် pure cocoa powder ဖြစ်ပါတယ်ပြီးရင်ဒါကဂျပန်နေတက်လာတဲ့ဦးနိုင်တို့ cocoa ရတာ3 in 1ဖြစ်ပါတယ်ကိုကိုရတာ3 in 1ဖြစ်ပါတယ်။သူကရေသွေးကျွတ်စုမှာထည့်ပြီးတခါလေးဖြော်လိုက်ရုံပဲ။ဈေးနှုန်းက9000ကျပ်ဖြစ်ပါတယ်။နောက်ဒါဟင်းချက်ဦးနဲ့တွေ့ရတယ်ကိုပြတာပေါ့နော်။ဟိုစီကစင်ကတော့မလုပ်နေတော့။ဒါကဟင်းချက်အတုံးလေးနော်။သူကပါဖီလို့ပါတယ်နော်ပါဒီလေ။ဘာလို့ဒီလေးဒါလေးကတော့ golden နော် golden curry အနှစ်တုံးဖြစ်ပါတယ်။ golden curry အနှစ်တုံးလေးဖြစ်ပါတယ်နော် golden curry အနှစ်တုံးလေးမှာမှသူက50သားဆို2တုံးလောက်ထည့်ရမယ်เนาะအရသာကအပြည့်အကျဲရောအယောင်ရောအနံ့ရောအကုန်ပါပြီးသားเนาะစိတ်သားတို့ပဇွန်တို့ကြက်သားတို့နဲ့အမဲသားတို့နဲ့လိုက်ဖက်မှုရှိပါတယ်ပြီးတော့မှသူ့ကိုအရေးပြပြကလေးနဲ့စားတော့ရတယ်ဟင်းမျိုးဖြစ်မသိသေးတဲ့လူတွေပြောတာเนาะသိတဲ့လူတွေက expert တွေတယ်မလို့เนาะ expert တွေကြည့်ရတယ်အကုန်သိအဲ့ဒါဖြစ်ပါတယ်ဈေးနှုန်းကတော့လည်းတို့9000ကျပ်ဖြစ်ပါတယ်လို့เนาะဒါလေးကမုံလေးနဲ့ဒါလေးစားမယ်ဒါကတော့ဘဲသားပေါက်လေးအချိုတဲပါမယ်စိတ်သားပေါက်လေးဘဲသားပေါက်လေး drip coffee လေးရပေါ့နော်အနက်ရရမလားအနက်ရှူကြည့်နော်အနက်ရရနော်ဟုတ်လားကြည့်တဲ့သူရှိအနက်သွားတယ်ပြီးလို့ရှိရင်ဒါကကွန်ဘူမရင်းကြီးတက်တက်လို့မဟုတ်ဖြစ်ပါတယ်သူကတက်တက်လို့စားရတဲ့အတွက်ကိုအာဂျီနိုမိုတိုဒဇိဂျပန်မိတ်ဖြစ်ပါတယ်နော်လောက brand account
ဖြစ်ပါတယ်ပြီးလို့ရှိရင်ဈေးနှုန်းကတော့2000နဲ့2000ကျပ်ဖြစ်ပါတယ်900 gram ဖြစ်ပါတယ်နော်ဒါကတော့ဂျပန်နိုင်ငံတင်သွင်းလာတဲ့အာဂျီနိုမိုတိုတစ်စိတ်ချက်သားမှုဖြစ်ပါတယ်အာဂျီနိုမိုတိုတစ်စိတ်ချက်သားမှုဖြစ်ပါတယ်ဈေးနှုန်းက10,300ကျပ်ဖြစ်ပါတယ်ခင်ဗျာဈေးနှုန်းက10,300ကျပ်ဂျပန် crazy များဂျပန်ပစ္စည်းများစားသုံးကြသူများဈေးနှုန်းက10,300ကျပ်ဖြစ်ပါတယ်ပြီးလို့ရှိရင်ဒါကတော့ဆိုအတိုင်းပဲရင်းနှီးသက်သက်မဟုတ်ဂျပန်မိတ်ဒါ local brand ဖြစ်ပါတယ်ဂျပန်နိုင်ငံ local brand ဖြစ်ပါတယ်ဈေးနှုန်းက8,000ကျပ်ဖြစ်ပါတယ်နော်ပြီးလို့ရှိရင်ဒါလေးကမနေ့ကညပြောတယ်နော်ဒါကဂျပန်တင်သွင်းလာတဲ့ပဲငပြိုင်လေးဖြစ်ပါတယ်နော်ခုနကစားသလိုမျိုးစားရှိမိကိုစားချင်တော့ဒီများစားရှိမိနော်ဟိုအသားစိမ်းငါးစိမ်းများဒါမှမဟုတ်လေဆူရှီလိုပါမှာနော်စားချင်တယ်ဆိုလို့ရှိရင်တော့ဒါလေးရှိနေအဆင်ပြေမှာဖြစ်ပါတယ်ဒီကောင်ကပဲငပြိုင်ရေးအချိုရည်ဒီကောင်လည်းပဲငပြိုင်ရေးအချိုရည်အရသာလေးကမတိမ်မင်းလေးတွေပါပဲအချိုရည်ပါပဲနော်ဒါကတော့ S&P စိတ်ဝါစာဘီဖြစ်ပါတယ်ဒါနဲ့အဲ့လိုအနှဲငယ်စီဆက်မယ်တပြိုင်လေးနည်းနည်းညှစ်ထက်လိုက်မယ်ဆိုလို့ရှိရင်ဒါဝါစာဘီဖြောထားပြီးတော့ဆာမန်နဲ့ပဲစားစားပဇွန်စိမ်းနဲ့ပဲစားစားဒီကြီးငါနဲ့ပဲစားစားမာဂရိုနဲ့ပဲစားစားကိုစိတ်သက်သက်ရအသားစိမ်းငါးစိမ်းများနဲ့ဒါမှမဟုတ်လေဆူရှီများနဲ့တွဲဖက်ပြီး3000နေပါတယ်ဒါကဂျပန်မိတ်တပလင်းကို1000ကျပ်ဖြစ်ပါတယ်ဒါကလည်းတပလင်းကို1000ကျပ်ဖြစ်ပါတယ်ဒါကလည်းဝါစာဘီလေးရတယ်တပလင်းကို1000ကျပ်ဖြစ်ပါတယ်လို့နော်ဒါ coffee ဟိုရောက်လည်းဒီရောက်လည်းဒါ coffee ပြဖြစ်သွားတယ်အဲ့တော့မျိုးတော့ဝကြည့်ရတယ်ဒါကတော့ coffee เนาะဒါက Nescafe Gold Creamer Intense ဖြစ်ပါတယ်100 gram ပါပါတယ်ဈေးနှုန်းကတော့12,000ကျပ်ဖြစ်ပါတယ်ထိုင်းမိတ်စစ်ဖြစ်ပါတယ်เนาะဒါအရသာကပ်ပြင်းပြင်းလေးလာမယ် coffee မုတ်ကြီးပဲဖြစ်ပါတယ်เนาะဈေးနှုန်းက1000နဲ့2000ကျပ်ဖြစ်ပါတယ်เนาะပြီးလို့ရှိရင်ဒီကောင်လေးကတော့ဒါလေးကတော့ဂျပန်တင်သွင်းလာတဲ့ဟိုတို့ coffee မုတ်ကြီးပဲသူကလည်းရင်တုံးနဲ့ဟိုတို့ caffeine တက်တွေအကုန်ထုတ်ထားခြင်းဖြစ်ပါတယ်ဈေးနှုန်းကတော့2000နဲ့နော်2000နဲ့1000ကျပ်ဖြစ်ပါတယ်နော်2000 1000ကျပ်ဖြစ်ပါတယ်လို့ရှိရင်ဒါကတော့ထိုင်းနိုင်ငံနေတင်သွင်းလာတဲ့နော်ဟင်းချက်တဲ့နေရာမှာချက်သားတို့ပစုံတို့ချက်တဲ့နေရာမှာလည်း green curry နော်ရတာမျိုးနော် green curry ပေါ့ paste ဘောမျိုးပေါ့ဒါလေးထည့်ပြီးချက်လို့ရသလိုနိုင်တို့နောက်တစ်ခုကကျတော့ဗာလဲဆိုတဲ့ခါကျတော့ဒီဟာလေးကဘာလုပ်လို့ရသေးလဲဆိုမွေးငါချက်တဲ့နေရာမှာလည်းအသုံးပြုလို့ရပါတယ်မွေးငါချက်တဲ့နေရာမှာနော်မွေးငါချက်တဲ့နေရာမှာဘယ်လိုလဲ2ယောက်စာတော့အေးစေးစားလို့ရတယ်နိုင်ဒီထိုင်းမွေးငါချက်လေးကိုလည်း page ထဲမှာတင်ပြထားတာဖြစ်လို့ကြောင့်လွယ်ကူစွာနဲ့ချက်စားနိုင်ပါတယ်နော်ဒါကတော့ဒီဟာရှိပြီဆိုလို့ရှိရင်ကျန်တာထပ်မလို့တော့ဘူးလေအထက်မှာအသားလုံးလေးပါလေးထည့်မယ်ချက်ချက်တော့လေးပြည့်ထည့်မယ်စူအောင်တင်မယ်ပြီးလို့ရှိရင်တော့ဒါပင်စိမ်းတို့ပဲပင်မောက်တို့ဂျမ်ဆိုင်တို့ဒါသူ့နဲ့တွဲဖက်ပြီးတော့ဒါလုံးဝယူရီးယားရောက်သွားတဲ့ပုံစံယူရီးယားမွေးငါ style စစ်ကိုစားမယ်ဆိုလို့ရှိရင်တော့လိုအပ်တာလေးအဲ့ဒါလေးထည့်ထည့်မှာဖြစ်ပါတယ်အဆက်လည်းမိမိကြိုက်တဲ့ဆိုထည့်နိုင်ပါတယ်ဒီထဲမှာလည်းတင်းတင်းပြထားတဲ့အဆက်ပါပြီးသားဖြစ်ပါတယ်ဈေးနှုန်းက9000ကျပ်ဖြစ်ပါတယ်နော်ကော်ဖီပြောလာတယ်နိဝမ်းတယ်နော်ဝမ်းစိတ်ပဲနေရဒီဝမ်းစိတ်မှာဒါဆိုရင်မော်ကွန်နာဖြစ်ပါတယ်မော်ကွန်နာမှာအနီးအစိမ်းအဝါရှိမယ်ဒါကတော့မော်ကွန်နာအနီးပေါ့နော်အနီးကတော့ပုံမှန်အရသာဖြစ်ပါတယ်ဈေးနှုန်းက1000ကျပ်ဖြစ်ပါတယ်ကော်ဖီဖုတ်ကြီးပဲဖြစ်ပါတယ်နော်ပြီးလို့ရှိရင်ဒါလေးကတော့မော်ကွန်နာအစိမ်းဖြစ် espresso ဖြစ်ပါတယ်နော်ဈေးနှုန်းလည်း1000ကျပ်ဖြစ်ပါတယ်ပြီးရင်ဒါမော်ကွန်နာရွှေဖလန်ဖြစ်ပါတယ်ဈေးနှုန်းကတော့1000နဲ့6000ကျပ်ဖြစ်ပါတယ်နော်ဒါကဦးနိုင်တို့ဥမာ page မှာတောက်လျှောက်ဝင်လာတဲ့လူဆိုတော့အထူးတလည်းပြောစရာမလိုပါဘူးเนาะ page ကလည်းတစ်နှစ်ပြည့်ခဲ့ပြီဒီရောင်းတဲ့ page ကိုပြောတာเนาะဦးနိုင်အစားတိုင်း page ကိုပြောတာမဟုတ်ဘူးအဲ့တော့ရောင်းတဲ့ page ကတစ်နှစ်ပြည့်ခဲ့ပြီဖြစ်တဲ့ကြောင့်မို့ဦးနိုင်တို့ရှိမှစားသုံးတဲ့ပစ္စည်းရဲ့ဈေးနှုန်းရဲ့ quality ရဲ့စစ်မှန်ကြောင်းတော့အထူးတလည်းပြောစရာမလိုဘူးဘာလို့ဆိုတော့တူတောက်လျှောက်ဝင်အားပေးတဲ့လူတွေရှိတယ်เนาะ regular customer တွေလည်းရှိတာပဲအဲ့တော့ကိုအထူးတလည်းအဲ့လူတွေတော့ပြောစရာမသိတဲ့လူတွေအတွက်ကတော့ဥမာကြည့်တဲ့လူတွေကတော့ဦးနိုင်တို့ဒီဦးနိုင်မေဒီ page မှာတင်သွင်းလာတဲ့ဂျပန်နဲ့ထိုင်းပစ္စည်းတွေကဂျပန်ပစ္စည်းဆိုလို့ရှိရင်လည်းဂျပန်နိုင်ငံမှာဂျပန်ပြည်သူလူထုစားသုံးတဲ့ဂျပန်ပစ္စည်းများဖြစ်ပါတယ်။ထိုင်းဆိုလို့ရှိရင်ထိုင်းနိုင်ငံမှာထိုင်းပြည်သူလူထုစားသုံးတဲ့ပစ္စည်းဖြစ်ပါတယ်။ဥပမာနယ်စပ်ကနေတင်သွင်းလာခြင်းမရှိပါဘူးเนาะ။အားဒီတစ်ခုပြောပြချင်ပါတယ်လို့နော်။တော့ဒါလေးပြီးတဲ့အခါမှာတော့ဒီ coffee mug မှာဒီကောင်ကနေရာရှိမဲ့ဒါအထက်မှာ carrot နဲ့ထုတ်ပါမယ်เนาะ။ဒီကောင်အစိမ်းရ။เนาะ1,900ကျပ်ဖြစ်ပါတယ်။အနီး1,900เนาะအနီး1,900နောက်ပြီးတော့မှအစိမ်း1,900ကျပ်ဖြစ်ပါတယ်နော်ဘယ်သားမုတ်လေးစားကြပါအောင်ဘယ်သားမုတ်လေးထူတိုက်လိုက်ပါနော်သိပြီးအမှတ်မပွားပတ်ပြီးစားအမှတ်ပွားတော့သိတော်မစားကြဘူးဒါလေးအမှတ်မပွားသူကထွက်တက်ကလေးပဲဆိုလေ
Đấy không? Phiếu này là nhau bách được tàu à? Đúng không? Là tiền của một gì rồi đi. Tôi gì nhau là tiền lắm. Tôi gì ya mày, tôi gì ya mày. Thứ cà phê à, cái gì này nó này cái phải lại bị, mình đã thấy anh ta biết rồi. Hơi này. Muối à? Đó, nó không quan trọng đâu. Nescafe, đó, không lý giải bảo thế bảo đấy, đó, không lý giải bảo. Ta tao này tao nào giải thế bảo đấy, đã train mà mà thấy thế nào rồi, đó, train mà, ta tao này tao nào giải thế bảo đấy. Cái đấy là bị bảo anh biết này làm gì, đấy là bị bảo, đấy uno này à, phát hành gì, ngáo rồi, đuôi ra chơi cho này, đó. Rồi khi giao này, đuôi ra chơi cho này, chụp bắp bùn rồi, rồi khi giao này, rồi sáng nay mà xí này, light pin rồi, đuôi pin rồi, chi pin rồi, alo biết đã bùn bả đấy, quay trên này mà xí đấy, nó, thì cái sâm này, nó biết đâu, nên là bùn bả đấy, rồi biết đâu thì giá trị giá bao gì, rồi ông này, ai teli tháp bị bật lắc lì, tháp bị sụt down bị bả đấy, rồi lắc lì này, teli bị giá bao, nó, teli như đi bắt gặp ấy, con này xem một câu là một cái teli bả mình rồi. Thằng đi lại xem rồi, cái đó cho rồi, nó sao con nào thâu bảo cho bà đấy, nó sao con nào thâu bảo, cố làm gì cho bà đấy, gas lên nào mà nó, ta cố làm gì cho bà đấy, đó rồi, Nescafe, make tea espresso nó, A này bên tao tạo, B này bên tao tạo, thay mấy cho bà đấy, cố làm gì cho bà đấy. Ada matahari ni tuan lagi, tuan. Ini ni mah, mesti mah, dah sampai mana tuan, building. Dia apa biar ni, sih macam biar tu. Dah jadi, Big C cream macam mana? Big C cream mah, no? Unai tu sudah biar ke, dah shop biar ke coffee ni, no? Đào sao bia cái coffee ô, giá đào bố bố mà cao mông gì đó, nó, giá đào bố bố TV gì coffee, là phải gì bubble tea, tí này đi chụp ra về phía, hiện tại này mà về phía monoxide này mà phía, tí Bixi cream ô, tôi biết mà số gì, tí Bixi cream bảo lấy số, giá đào bố bố mà có, TV mình phía gì đó, nó, giá đào bố bố TV mình phía gì đấy, ví dụ như tôi Goya gram, tôi số nó mà số Goya gram, số này khác rồi. Tuan 450 gram, nó thâu bảo mà phải bảo đấy, xí nó là tao nó thằng gì, basic cream này, cho mô đồ collagen nó, cho nên coffee rồi cả, cho ấy, nó bị cho mình nhau này nó phiền bị đói bị, anh lại chạy đi tới chợ đấy, nó đi basic cream mà phải bảo, rồi coffee pure này mà, nó này tao này lười, nó gì này tao này lười, đã liệu chạy được tao chỉ bảo, anh ô, nó chạy mình đâu ra thì thì bây giờ nó anh yêu khách chỉ tao mà phải bảo đấy, nó đã liệu chạy đấy. Nó xem vô qua cho rồi mà, này có tá xem vô, đã chào bố bà đó, chào bố bà cho tao ra cho bà đấy, cap Boris cho bà đấy, nó tu gì đấy cho tụi lại mấy khán giả ảo thảo này đã tông sòng rồi bà biết, đã chào bố bà nào cho tao ra cho bà đấy, cái đó gì, thì còn nữa đó, qua tá ya đã về, đã mấy toa xịt ra cái bộ bà đấy, tông bố chào thằng cho bà đấy. Nó vấn đề là đã xịt ra cái bộ bà đấy, đó bộ chào đã lấy khai mấy phiền bà đấy. Như đó đó, vấn đề là đã thâu chạy được gì nhá, nó khoan chạy được gì nhá, đã lấy được bà, đã chào thằng cho phiền bà đấy, vấn đề này xịt ra cái bộ phiền bà đấy, khai mấy phiền bà đấy. Nó đã lấy đó mấy.
呀，大家听起来能有啲木，但睇有啲木ဖြစ်ပါတယ်။တော့ ground ချီစစ်စစ်ဖြစ်ပါတယ်။နော်အဲ့ဒါဆိုလို့ရှိရင်တော့သူကဈေးလုံးနေနေရတော့1400ကျပ်ဖြစ်ပါတယ်နော်1 kg 63ကျပ်သားဖြစ်ပါတယ်သူက TB ကူအောင်ဆက်တယ်အယောင်က ရေဘရောင်ခတ်နေပြီးတော့artificial color တွေမထည့်ထားတဲ့အတွက်ကြောင့်မို့ရေဘရောင်ခတ်မနေတော့ဘူးဒါပေမဲ့လည်းသူကဟင်းချက်တဲ့ခါမှာတော့အမဲသားစိတ်သားပဲစိတ်တာဘာပဲချက်50သားဆိုရင်2ဆိုးဆိုရင်ဒါတော်တော်လေးထိထိရောက်ဖြစ်သွားပြီမွေးကစားဆိုရင်2ဆိုးဆိုနော်အဲ့ဒါအသုံးပြုနိုင်ပါတယ်ဈေးနှုန်းက1000နဲ့နော်4000ကျပ်ဖြစ်ပါတယ်လို့နော်နောက်ဒါကတော့ရုပ်ဒီအကြက်မုတ်ဖြစ်ပါတယ်ရုပ်ဒီအကြက်မုတ်ကလည်းလုံးဝထိမိကွီနော်လုံးဝအမွေးနဲ့ရောအယောင်နဲ့ရောဆက်တာရောနော်အဓိကတော့ဆက်တာနဲ့မွေးတာနဲ့နော်အယောတော့လုံးဝကင်းတာဖြစ်ရမယ်ဒါဦးနိုင်တို့ဆယ်စုနှစ်တော်တော်တိုင်ခဲ့ပြီးတော့စားလာတယ်နော်ထိုင်ရောက်တိုင်းဘဝလာတဲ့ရုပ်ဒီအကြက်မုတ်ဖြစ်ပါတယ်အဲ့တော့ဒါလေးကတော့ဈေးနှုန်းနေနေရတော့ဦးနိုင်တို့900 gram ကို1000ကျပ်ဖြစ်ပါတယ်ဒီငေးဒါကထိုင်းမိတ်တွေပဲဖြစ်ပါတယ်အာဂျီနိုမိုတိုတစ်စိတ်ထိုင်းခြေဆိုင်နော်အာဂျီနိုမိုတိုကုမ္ပဏီထိုင်းခြေဆိုင် Rose ကြီးဝတ်သားမုတ်ဖြစ်ပါတယ်ဝတ်သားမုတ်ဖြစ်ပါတယ်အဲ့တော့ဟင်းတွေကိုနဲနှက်တာပဲဖြစ်အသားတွေကင်ဖို့နဲနှက်တာပဲဖြစ်ကြော်ဖို့နဲနှက်တာပဲဖြစ်ထမင်းကြောဟင်းတို့ soup တို့ကြိုက်တဲ့မှာတွက်ဖက်ပြီးချက်ပြုတ်နေပါတယ်ဈေးနှုန်းကလည်းသူကတော့လည်းတို့6500ကျပ်ဖြစ်ပါတယ်နော်မွားရကလည်းမွားပြီးတော့ပြီးဟောတာ哦，不是没好不好看到？လို့ရှိရင်ဒါကတော့ခုနကကြက်သားမုတ်ဖြစ်ပါတယ်နော်ကြက်သားမုတ်ကလည်းသုံးစံတိုင်းဆိုတဲ့အတိုင်းပဲဒီနောက်ကိုကြည့်ကြည့်ပါနော်အကျော်တဲ့နေရာမှာဖြစ်ဖြစ်နော်အသားတွေနှက်တဲ့နေရာမှာဖြစ်စီမံချက်တဲ့နေရာမှာဖြစ်စုချက်တဲ့နေရာမှာဖြစ်အသီးပဲကျော်တဲ့နေရာမှာဖြစ်အလင်းတဲ့သူတို့အသုံးပြုနိုင်တယ်နော်ကိုမိချက်တဲ့အသားငါးတွေပုံမှန်ရတာရှိစေပါတယ်ဈေးနှုန်းကနော်6500ဖြစ်ပါတယ်ဒါလေးကတော့အမဲသားဖြစ်ပါတယ်အမဲသားအမှုတ်နော်အမဲသားစားရသူများတစ်ခါဒီမှာလဲကျမ်းမာရေးကြောင့်ကိုယ်မစားချင်ပေမဲ့လဲကျမ်းမာရေးကြောင့်စားရတဲ့ဟာမျိုးဆိုလို့ရှိရင်လည်းဒါလေးကဈေးနှုန်းကတော့နော်2000ကျပ်နဲ့2500ကျပ်နဲ့ပြန်ပြပြပါတယ်အိမ်မှာစောင့်ထားလို့ရအောင်ပေါ့နော်ဒါအမဲသားတော့အမှုတ်တို့ဖြစ်ပါတယ်အဲ့တော့ဒါလေးကတော့နော်စီချက်ခေါက်ဆွဲဖြစ်ပါတယ်နော်စီချက်ခေါက်ဆွဲနော်စီချက်ခေါက်ဆွဲမှာသူဒီလည်းတို့ပဇွန်ရတာနဲ့စက်သွေးရတာပါမှာဖြစ်ပါတယ်နော်အားလုံး6ထုတ်ပါတယ်နော်6ထုတ်ပါတာဟုတ်တယ်တို့9500ကျပ်ဖြစ်ပါတယ်နော်ဒါစီချက်ရတာဖြစ်ပါတယ်ထိုင်းမိတ်စစ်စစ်ဖြစ်ပါတယ်9500ကျပ်ဒါစီချက်ကတမျိုးပဲကျွန်တော်ပဲစီချက်တွေအများကြီးကနန်းတို့ပဇွန်တို့နော်အခက်ပေါင်းများစွာကြားခဲ့တာအားလုံးသိပါတယ်အားလုံးပျောက်ဖြစ်သွားတယ်နော်ဒါကဘဲသားရတာဖြစ်ပါတယ်ဘဲသားရတာထိုင်းမိတ်စစ်စစ်နော်ဘဲသားရတာခောက်ဆဲဖြစ်ပါတယ်ဈေးနှုန်းက4000ကျပ်ဖြစ်ပါတယ်သူလည်း6ထုတ်ပါတယ်ကိုရင်ချင်းနေတန်တမမောဒါလားဒါကထိုင်းမိတ်နော်အဲ့တော့စက်သားအုံးလို့ရတာဖြစ်ပါတယ်အဆက်ကလေးပါပါလေးပါမယ်နော်ဈေးနှုန်းက4000ကျပ်ဖြစ်ပါတယ်သူလည်း6ထုတ်ပါမှာဖြစ်ပါတယ်နော်နောက်900တာကွစ်တီကိုဖြစ်ပါတယ်900တာကွစ်တီကိုဒါဦးနိုင်မနက်တိုင်းမှာဒါလေးနဲ့အရန်အခုဒီလိုဖီးနေပါတယ်အရန်ဟိုအနက်ရတာအရန်ဆွဲမှတ်ဖို့ကောင်းတယ်စားလို့ရတာလေးအရင်ကွက်တည်တယ်နော်ဦးနိုင်ပဲကြော်လေးပါထည့်စားကျုပ်တလုံးထည့်နေတယ်ပဲကြော်လေးပါထည့်တယ်ဒါလေးကတော့ဈေးနှုန်းကဈေးနှုန်းဘယ်လား4000ကျပ်ဖြစ်ပါတယ်ကွန်မန်းလည်းမတွေ့ဘူးအသေးလည်းမတွေ့ဘူးအားလုံး6တက်သွားတယ်ဒီမှာခွဲတယ်တော့နည်းဆွဲတင်တယ်ဒီမှာဘာလဲမသိဘူးကြောင်နည်းဆွဲတယ်အဲ့ဘူးလည်းမသိဘူးအဝိပေါ်ပြန်ထားလိုက်ဝိကြဟောလည်းမောက်ဆွဲတယ်ကွန်မန်းမတက်တော့တာနော်ပြန်အဲ့မှာတက်လာဘာဖုန်းပဲတော့တော့နေဂရစ်အီမြက်ဟိန်းဇော်ရမင်္ဂလာပါအဲ့တော့အသေးလေးပေးပါအောင်အသေးလေးပေးပါအောင်အသေးငတ်နေသူပါအဲ့တော့ဒီမှာကဟုတ်တယ်ဟိုမှာမတက်တော့လားဒီလားဒီမှာဒီကနေဝင်ကြည့်လိုက်မတက်ဘူးဟိုရင်ချင်းနေတန်တမမောပြန်လို့ခြင်းနဲ့ခုလေး ဒီပါမြေကိုနောက်သို့လှည့်ခိုင်းပြီး
ya tika piensa lo ya ye yellow mule jane senda amui lai chỉ mà lúc đó không có vô đi ăn phụ làm lao thế là chỉ vô mà cái này đồ đây vô bữa nào số hỏi đấy cuối cùng đây lẽ nó đã phiền đấy tôi tiền nào làm dạ nè nó đối với thôn là hai nhà mà đi giá đi biểu chỉ bảo đối với thôn là hai nhà mà đi mu thế hai mu thế hai nhà mà đi alo tê li bây giờ chúng ta mà đấy nó tê bây là cái gì nó nên tên là gì sao bị u chèn này sao rồi nó hôm nay lâu thay hôm nay biểu thay này san gì nó san gì này bắt sang này có thể đào về là ai là những thứ này nó bắt sang lên ngoài này bây giờ gì hôm nay nó ấy thế mà chỉ để bắt sang trông đâu đi cái sao chỉ nghe mà chỉ mà trông mua này mà trông bia ai là rồi chứ nó hôm nay biểu thay nó bắt sang tao này phía tao này phía ngáo này phía khác ở trong bao cuộc khác phía chu thêm được mấy thằng mà san gì liệu nó san này là gì thế nó san này thì rồi cũng bắt sang đi mà thế nào lại gì mua này nó mua này giờ thì là mà cũng vậy bắt sang trước nó khác đi mà quá bắt sang mà bao nhiêu thế là không muốn trồng được thoát được rồi, biết không? Không sẽ lấy ra luôn nhiều, bao nhiêu luôn, không sẽ lấy ra luôn nhiều, đó mấy anh bắt sang nó cũng mua vậy đấy, anh lấy nhiều đi, đi kêu gì, anh lấy thế này, bắt sang thì cũng lấy cái mà safe chết được rồi chứ nào, đó, nó sang đây là gì thế nó cũng lâu dài đó, tì ha chỉ là mình làm gì đấy, anh làm biết được rồi đó, đó rồi ngã cái điều phía bà đấy, đó là ngã cái điều phía bà đấy, đó. Ngã cái điều phía bà đấy, hoa này chạy đúng bên này lúc gì, tôi ăn làm mất rồi. Ngã cái gì bà? Ngã cái điều xe nó bà chào đón phía bà đấy đã xe nó bà chào đón ngay đã chào dân cho tao vậy đó, đó rồi, này nó chào đón bà, tông đầu này ngã chạy phía bà đấy, đó, thế này tàu liều bằng liều bà tông đầu này ngã chạy phía bà đấy, nó ăn được gì bà, đó, rồi cho một đi. Đó, bạn nhớ cứ qua đi, sao tao này bắt đầu đi, nó mới đi cả chỗ bộ college, nó là gì nó bố trí bà đấy, nó thì mà ujung một cái bây giờ thì ujung một cái rồi bà, nó college này biển về, college làm nó college à, nó college tao phụ, nó nhớ nhớ là thì bị bà đấy, college tao tông tiền này bà bị, tôi biết này người đi bà của college rồi giờ tao đi giáo cái này được bà college tao trả đi trả đấy, rồi đi college á, cái này chúng mày này college, Asahi college chứ bà đấy, nó chúng mày nghe mà number one, nó top brand chứ bà đấy, nó number one college phía bà đấy, nó là giàu này nó chào tao ngáo trên này phim vui cái, cái là giàu đó này nó á, tao nào sẽ làm trên này phim vui là phía bà đấy, nó là giàu á, chào tao ngáo trên, cái là giàu á, tao nào sẽ làm trên phía bà đấy, rồi college nó sao tao phải做chuyện nó sang ngày này cái này sao rồi, nó sang ngày này cái này sao rồi, họ chân chân tao tao bảo người vậy, nó sang ngày này cái này rồi mà nó sao rồi đi biểu bảo tao rồi vậy rồi, nó sang ngày này cái này rồi mà ông này nói lưu đại thì college này cả trên này có 1% trả vào đấy, rồi bà đi phía là này rồi, đại chào làm tròn làm đi mà, Amazon đấy nó rồi mà quạt đi còn đại tròn đi còn làm bộ nó là đại này bắt đấy, sai để trả lại rồi, ấy chứ mà thì college tao đâu nữa chứ bà đấy, rồi đi cả bà này rồi, nó cái nào cũng mà, yếu thì mà yếu thì gì nó, yếu thì yếu, chỉ là áp bà đấy, yếu thì cái đó gì đấy, bây giờ chỉ siêu chú cái bà đấy mà, rồi nó đâu ao cáo gì đấy, vitamin C bảo đấy, cái đó bố cố gắng ao để hiện tại bảo đấy, anh ấy giờ ta này cho mình sử dụng cream giờ ta đi, ba đi về gì đấy, thu cho ra mình xí bảo, giờ họ phi làm bảo đấy, tao đi khám mà rồi này, nó lá dầu ấy, ta khám tao rồi đi, nó chỉ nhớ rồi đi, ta mua đi mà, chụp ảnh rồi đi, ta mua đi, lá dầu thay vì làm bảo đấy, ta nó lá dầu ấy rồi, nó lúc gì này nó cái lá dầu ấy được nhà cho cả nó qua qua mà coffee pure rồi bộ, coffee pure rồi này rồi, nó coffee pure rồi này rồi mà này thì nhà thì mà nó giống sao tao mình cứ ăn tao mà nấu lại mà đó trên nhiều, trên trên mấy trên này này rồi phải bị sao tao này mà đấy, mà phải coffee là phải gì, tea là pure gì, rồi mà mà đấy, hồ sao mà hồ à, Asia tao mà hồ, phải tao để Asia tao để bộ mà, ensure này cho tao luôn vậy, nó bấm xí này cho tao luôn vậy bảo, bấm xí tao này luôn vậy solution này, tao này khỏe lắm rồi cha biết đó, này rồi thì sai college một bộ tao đâu này mà đấy rồi đó, sai college một cái đó, này luôn, thì cũng chỉ mà thì gì này vậy đấy, nó làm vậy mà gì liền trong lấy gì mà đó, rồi mà đã một bộ đã nó ok chưa bị đấy, ok rồi, là GHC disease, nó top 3 đấy mà bảo vậy, Japan này cái mà solution đó, là GHC disease cho bà đấy, rồi, thế mà tụi
အလုံးလေးပေါ့အစီလေးဖြစ်ပါတယ်နော်အမှုတ်မကြိုက်တဲ့လူများအတွက်နောက်တစ်ခါတော့6လုံးတော့မယ်သူက2လစာဖြစ်ပါတယ်ဈေးနှုန်းကတော့ဦးတို့3000ကျပ်ဖြစ်ပါတယ်နော်ဈေးနှုန်းက3000ကျပ်ဖြစ်ပါတယ်အဲ့တော့ဒါလေးတောက်မှဆိုရင်တချို့ကဒီ GHC စိတ်ပဲ vitamin C နဲ့တွဲတောက်ကြတယ်ပို့ပြီးတော့မှ collagen တက်ကိုအားပြည့်အောင်ဆိုပြီးတော့အဲ့လိုမျိုးတွဲတောက်လို့တို့မှာတဲ့ဦးနဲ့တွင်းပေးထားခြင်းဖြစ်ပါတယ် vitamin C ဖြစ်ပါတယ်သူကတော့ဈေးနှုန်းက1000ကျပ်ဖြစ်ပါတယ်နော်ဘာလို့လဲဆိုရင်ဒါကအသီးမုတ်အရွက်မုတ်တွေထပ်ပြောပေးမယ်နော်မနေ့ကမသိလိုက်တဲ့အသီးမုတ်အရွက်မုတ်တွေထပ်ပြောပေးပါမယ် coffee လေးတောက်ပါဦး drip coffee ဒါ drip coffee ဒါ green tea နော်ဒါ green tea ပွေးလေးရှယ်ပဲပေါ့ပြောလေးရှယ်ပေါ့တိုင်ပတ်ပေါ့တိုင်ပတ်ဒါအဲ့တော့အသီးမုတ်ရွက်မုတ်ပြောမယ်နော်ဒါကအရွက်မုတ်ဖြစ်ပါတယ်ဒါကအသီးမုတ်ဖြစ်ပါတယ်အဲ့တော့အသီးဆိုလို့ရှိရင်လည်းဦးတို့အသီးမုတ်ဦးတို့ organic တွေအရွက်တွေ organic တွေနဲ့နော်ဦးတို့ထုတ်ထားခြင်းဖြစ်ပါတယ်အဲ့တော့အရွက်မုတ်ကိုဘာတောက်သုံးကြတာလဲအရွက်မုတ်ကယောဂါတွေမှာခွဲစိတ်ထားတဲ့လူတွေဖြတ်တောက်ထားတဲ့လူတွေနောက်ဓာတ်ရောင်ကြီးပေးထားတဲ့လူတွေပြီးသွားတဲ့အခါမှာဘေးထွက်နောက်ယောဂါတွေထပ်မဖြစ်လာအောင်ယောဂါအမြင့်ပြအောင်ဒီအစိမ့်မုတ်ကိုတောက်သုံးကြပါတယ်ဦးတို့ပုံမှန်လူတွေကတော့မနေ့တုန်းညတုန်းတနေ့တစ်ထုပ်တည်းတောက်ရင်လည်းနော်အရွက်မှာရှိတဲ့ vitamin C ခွန်အားတွေဦးနဲ့ရရှိမှာဖြစ်ပါတယ်ဒါကတော့စံပြားနေစီပြားတွေလိုအပ်တဲ့အချက်တွေအကုန်လုံးဒီအရွက်မုတ်မှာပါပါတယ်နော်ဒါမျက်နှာနော်မျက်နှာလည်းပါမလားနော်မျက်နှာလည်းပါတယ်အဲ့တော့ဒါကတော့ဈေးနှုန်းက1000နဲ့2000ကျပ်ဖြစ်ပါတယ်ဦးနဲ့တော့ဒီနေ့အရွက်တောက်ရင်လက်ပြင်ဒီအသီးမုတ်တောက်တယ်ပေါ့နော်အဲ့ဒါလေးတောက်ပါတယ်ဒါကတော့အသီးပဲ98မျိုးဖြစ်ပါတယ်နော်အသီးပဲ98မျိုးနောက်ပြီးတော့မှစီးကျိုသွင်းကျိုရှိတယ်လို့အကုန်တောက်လို့ရပါတယ်နော်ဒီအရွက်အသီးမုတ်ဆိုလို့ရှိရင်အချိုလေးကပါတယ်ဆိုတော့ပဲပပလေးပဲပါတယ်နော်အဲ့ဒါလေးပါမှာဖြစ်ပါတယ်သူလည်းဈေးနှုန်းက1000နဲ့2000ကျပ်ဖြစ်ပါတယ်ပြီးလို့ရှိရင်ဒီအသီးမုတ်အရွက်မုတ်တွေကိုမှ collagen ပါတာရှိပါတယ်နော် collagen တက်ပါတာအသီးမုတ်အရွက်မုတ်တွေမှာလည်း collagen တက်ပါတယ်ဒါကအသီးမုတ်အရွက်မုတ်ဒါ collagen ပါပြီးသားနော်သူကဈေးနှုန်းက1000နဲ့1000နဲ့8000ကျပ်ဖြစ်ပါတယ်နော်ဒါကလည်းအသီးမုတ်အရွက်မုတ်ပေါ်မှာ collagen နဲ့ပါပြီးသားဈေးနှုန်းက1000နဲ့8000ကျပ်ဖြစ်ပါတယ်နော်အဲ့တော့ကိုတိုက်နေတက်တယ်ကိုတောက်လက်စားရှိတဲ့ brand ကိုတောက်နေတဲ့အတွက်နှစ်မျိုးတင်သွင်းလာပေးခြင်းဖြစ်ပါတယ်နော်တခါဆိုတော့အသီးမုတ်အရွက်မုတ်ပြပြီးသွားပြီဒီမှာအသီးရောအရွက်ကိုရောထားတဲ့အမုတ်ဂျပန်လည်းနော်အမျိုးမျိုးပဲဒါ139မျိုးအသီးရောအရွက်ကိုရောထားတဲ့အမုတ်ဖြစ်ပါတယ်နော်သူကတော့ဟိုဘယ်နဲ့ထုတ်ပါလဲဆို24ထုတ်ပါမှာဖြစ်ပါတယ်နော်အဲ့ဒါလေးရတဲ့ဈေးနှုန်း1000နဲ့2000ကျပ်ဖြစ်ပါတယ်နော်ဘုန်းတော်ပတ်စီပြီးတယ်မို့ဒီဒါလေးကတော့အဲ့တော့ဂျပန်နိုင်ငံကနေတင်သွင်းလာတဲ့ Nestle Dessert နော် Rice Puff Chocolate ဖြစ်ပါတယ်ဒါလေးရပါလား Rice Puff Chocolate ဖြစ်ပါတယ်ဈေးနှုန်းက8000ကျပ်ဖြစ်ပါတယ်နော်အထက်မှာအဲ့လိုမျိုးကျွတ်ကလေးနဲ့ chocolate ထဲမှာကျွတ်အရသာလေးတိုက်တက်တော်ယူရတဲ့ဖြစ်ပါတယ်ဂျပန် chocolate 8000ကျပ်ဖြစ်ပါတယ်ဒီဒါဂျပန် strawberry chocolate နော်ဒီလိုပုံစံလေးဒါ15000ကျပ်ဖြစ်ပါတယ်ဂျပန် chocolate ဖြစ်ပါတယ်နော်ဒါလေးတွေ15000ကျပ်ဖြစ်ပါတယ်ပြီးရင်ဒါ best assort ဒါလည်း15000ကျပ်ဖြစ်ပါတယ်ဒီလိုပုံစံလေးပါမယ်888နဲ့နော်သူအထက်မှာ8ကလေးနဲ့ပါမှာဖြစ်ပါတယ်15000ကျပ်ပါမယ်ဒါကတော့အားလုံးလည်းသိကြတဲ့ Nestle Dessert KitKat လေးဖြစ်ပါတယ်ဂျပန်နိုင်ငံမှာတင်သွင်းခြင်းဖြစ်ပါတယ်9000ကျပ်ဖြစ်ပါတယ်အနီ9000နော်လို့ရှိရင် Green Tea ဒါအစိမ်း9000ကျပ်ဖြစ်ပါတယ်လို့ရှိရင်ဒါလေးကတော့အထက်မှာသူကလို့ရတာလေးတွေဖြည့်ထားတယ်မလို့ဟိုပါပေါ့ခောက်ပုတ်လို့ရတာမျိုးနော်ဒါမျိုးလေးအဲ့မျိုးလေးဖြစ်ပါတယ်ဒါကလေးတိုင်လေးဖြစ်ပါတယ်မမွာလေးနဲ့နော်အထက်မှာလည်းသူအိတ်ကလေးနဲ့တစ်ခုချင်းပါပါတယ်9000ကျပ်ဖြစ်ပါတယ်ဒါဆန်မုတ်ပေါ့ဂျပန်နိုင်ငံတင်သွင်းလာတဲ့ဆန်မုတ်ဖြစ်ပါတယ်ဆန်မုတ်ရတာ3မျိုးပါမယ်နော်အရသာချင်တာလေးတော့ပစုံရတာရေးကြီးရတာ3မျိုးပါမှာဖြစ်ပါတယ်ဒီလိုမျိုးလေးတော့မှကြည့်လို့ပါနော်ဆန်မုတ်ကျွတ်ဖြစ်ပါတယ်နော်မုတ်ကျွတ်လေးတွေဒါဈေးနှုန်းက1000ကျပ်ဖြစ်ပါတယ်နော်ဈေးနှုန်းက1000ကျပ်ဖြစ်ပါတယ်ပြီးရင်ပြီးတာကုတ်ကီနော်ကုတ်ကီရတာလေးဖြစ်ပါတယ်ဒါကတော့အချိုရယ်နော်ဒါကအချိုလေးတွေပါမယ်ဒါကတော့စီးလို့တမရမရအောင်နော်အငံလေးလည်းပါတယ်အချိုရတာလည်းပါတယ်နော်ဒါလေးတွေကတစ်ထုပ်ကို6000ကျပ်ဖြစ်ပါတယ်
နော်ဒီက6000ကျပ် salty နော် salty ပဲရတာအောက်ကဒီကောင်ကအသီးနှံနဲ့အုံးသီးရတာပါမယ်အောက်မှာပုံလေးအုံးသီးရတာတော့ဒီဘက်ကတော့ဟိုနဲ့ထောပဲရတာပေါ်မှာဖြစ်ပါတယ်6000ကျပ်နော်တော့ဒါက choice တစ်စိတ်ဖြစ်ပါတယ် choice တစ်စိတ် Japan biscuit ဖြစ်ပါတယ် choice တစ်စိတ် Japan biscuit ဖြစ်ပါတယ်6000ကျပ်ဖြစ်ပါတယ်ဒီဒါကျုပ်စုပြီးလာမယ်ကျုပ်စုပြီးလာမယ်နော်ကျုပ်ဖို့အခြေခံတဲ့စုပြီးညတောက်ပြတဲ့ကျုပ်စုပြီးဖြစ်ပါတယ်ဟိုကဈေးနှုန်းကတော့8000ကျပ်ဖြစ်ပါတယ်နော်ဈေးနှုန်းက8000ကျပ်ကျုပ်စုရှိမယ်နော်ကျုပ်နဲ့အသီးနှံရှိမယ်8000ကျပ်အထက်မှာ9တို့ပါ9ခွက်စာပါမယ်နော်ကျုပ်နဲ့ရည်ကြီးရှိမယ်နော်ပေါ်လေးနော်ကျုပ်နဲ့ရည်ကြီးရှိမယ်ပြီးတော့ကျုပ်နဲ့ရှိတတ်ကက်ဖို့ရှိမယ်နော်အဲ့ဒါလေးတို့ရင်းနှီးချက်စုထဲမှာဟင်းညိုတောက်တဲ့ပကံထဲမှာထည့်ပြီးတော့ပြောလိုက်ပြီဆိုရင်ဒါရင်းနှီးချက်စုတောက်ထည့်လိုက်ရင်ဟင်းညိုဖြစ်သွားပြီနော်ဒါလေးရှိပါတယ်ပြီးတော့ဒါစီတိုရီရှိမယ်စီတိုရီနော်ကိတ်ပုံစံလောက်တာနော်ဒီ chocolate သားနဲ့ကိတ်ပုံစံလောက်တာတယ်နော် chocolate အချောက်လေးပေါ့အဲ့လိုမျိုးလေးဖြစ်ပါတယ်အဲ့ဒါလေးကတော့ဈေးနှုန်းက1000ကျပ်ဖြစ်ပါတယ်အရင်ကိုစားလို့ကောင်းတယ်စီတိုရီမို့ဖြစ်ပါတယ်နော်ဂျပန်မိတ်ဖြစ်ပါတယ်ဒါ YBC တစ်စိတ်cookies ဖြစ်ပါတယ် YBC တစ်စိတ် cookies ဖြစ်ပါတယ်ဒါကောင်ကခုနက8000ကျပ်နဲ့ဖြတ်ပြပေးပါတယ်ဒါလည်းဂျပန်မိတ်ပဲဖြစ်ပါတယ်ဒါကတော့ soup ပြလာမယ်နောက်ထပ် soup လာမယ်ဒါကတော့ပြောင်းမှု soup ဖြစ်ပါတယ်နော်ပြောင်းမှု soup 8000ကျပ်ဖြစ်ပါတယ်နော်သူလည်းအထက်မှာ8000ပါမှာဖြစ်ပါတယ်ဒီလိုပုံလေးနဲ့နော်ဒါပြောင်းမှု soup ဖြစ်ပါတယ်ဂျပန်ပြည်စည်းများပဲဖြစ်ပါတယ်နော်8000ကျပ်ဖြစ်ပါတယ်ပြီးလို့ရှိရင်ဒါကဂျပန်butter silver ရှိမယ်ဂျပန် butter cookies ရှိပါတယ်9000ကျပ်ဖြစ်ပါတယ်နော်9000ကျပ်ဖြစ်ပါတယ်9000ကျပ်ဒါအစည်းအဝေးသမားတွေပဲစားလို့ရပါတယ်နော်အချို့ပေါ့9000ညဥနိုင်စားပြတာ9000ကျပ်ဖြစ်ပါတယ်တနန်9000ကျပ်ဖြစ်ပါတယ်ပြောရင်စိတ်ကနေဖောက်ပြန်လာပြီစိတ်ကပြောရင်ဖောက်ပြန်လာဒါကြတော့Arsenal တစ်စိတ် vanilla rain butter cookies ဖြစ်ပါတယ်4000ကျပ်ဖြစ်ပါတယ်ထိုင်းမိတ်ဖြစ်ပါတယ် Arsenal တစ်စိတ် vanilla rain butter cookies ဖြစ်ပါတယ်4000ကျပ်ဖြစ်ပါတယ်ဒါလေးကတော့ Julie's peanut butter ဖြစ်ပါတယ်သူလည်း4000ကျပ်ဖြစ်ပါတယ်เนาะဒါကလည်းထိုင်းမိတ်ပဲဖြစ်ပါတယ်ဒါက Japan biscuit only biscuit ဖြစ်ပါတယ် Japan only biscuit သူလည်း4000ကျပ်ဖြစ်ပါတယ် Japan only biscuit 4000ကျပ်ဖြစ်ပါတယ်ဒါကတော့ထိုင်းမိတ် business စိတ် only biscuit ဖြစ်ပါတယ်6000ကျပ်ဖြစ်ပါတယ်ဒါလက်မလဲအောင်ရောင်းရတဲ့ပစ္စည်းဖြစ်ပါတယ်เนาะသူကအပေါင်းနဲ့ပစ္စည်းလည်းများတယ်เนาะရတာလည်းရှိတယ်မော့မွာလေးနဲ့အုပ်သီးရတာတိုက်တဲ့တော်တော်များပေါ့နော်6000ကျပ်ဖြစ်ပါတယ်လို့ပြီးရင်ဒါကဂျပန် lotte တစ်စိတ်ဂျပန် chocolate လေးဖြစ်ပါတယ်ဒီအထက်မှာလည်းတော့တစ်ခုချင်းမှာအဲ့လိုစားလေးတွေနဲ့ရမ်းချစ်ပုံကောင်းတယ်စားလို့လည်းကောင်းတယ်တော့ဒါ chocolate နဲ့လက်ဖက်ရည်ရတာလေးနဲ့နော်9000ကျပ်ပြီးရင် chocolate နဲ့နိုးရတာလေးနဲ့အဲ့လိုစားလေးတွေနဲ့ဆက်ထားအားလေးကလည်း9000ကျပ်နော်အဲ့လိုလေးရှိပါတယ်လို့တော့ဒါ jelly လာမယ်jelly လာမယ်ဒါက multivitamins เนาะ weight လည်းများတယ်เนาะအထုပ်ကြီးကြီးเนาะ gram တွေများတယ်เนาะ multivitamins jelly ဖြစ်ပါတယ်သူကအနှစ်ရတာလေဈေးနှုန်းက4500ကျပ်ဖြစ်ပါတယ်เนาะဒါကတော့ကျွန်တော်တို့သတိအစိမ်းကနေထုတ်ထားတာเนาะသတိအစိမ်းကထုတ်ထားတဲ့ဒီလိုမျိုးပဲသူစုပ်ပြီးတော့စားတဲ့ jelly ဖြစ်ပါတယ်ပြစ်ကလေးနဲ့ကလေးဖြစ်ပါတယ်3500ကျပ်ပြီးတော့ဒါကတော့ကျွန်တော်တို့ collagen လည်းပါမယ် vitamin C လည်းပါမယ် jelly ဖြစ်ပါတယ်ဈေးနှုန်းကတော့3500ကျပ်ဖြစ်ပါတယ်နောက်တစ်ခုဒီဥစ္စာက YBC တစ်စိတ်နော်ပြောင်းမှုအခြေခံပြီးလုပ်ထားတဲ့ကျွန်တော်တို့မုတ်ကလေးတွေကထက်ကလေးတွေခါကြလိုမျိုးထက်ကလေးတွေဒါပေမဲ့အရန်စားလို့ကောင်းတယ်သူကလေမုံမွာလေးနဲ့9000ကျပ်ဖြစ်ပါတယ်เนาะဒီကောင်9000ကျပ်เนาะဒီကောင်ထော်ပတ်အရသာ9000ကျပ်เนาะဒါလေးကနည်းနည်းအဆက်လေးပါမယ်เนาะဒါကတော့တော့အချိုးအကြီးပေါ့ဒါလေးကနည်းနည်းလေးပါလေးပါမယ်เนาะအဲ့ဒါ9000ကျပ်ဖြစ်ပါတယ်ကဲသွားလိုက်စီးလာမယ်သွားလိုက်စီးဟောအားလုံးပြောတာအဲ့အာလူကျော်ဂျပန်အာလူကျော် family size ဖြစ်ပါတယ်ဈေးနှုန်းက8000ကျပ်ဖြစ်ပါတယ်เนาะဒါ8000ကျပ်ဒါလေးကကပ်မေးတစ်စိတ်က3500ကျပ်เนาะဒါက8000ကျပ်ဒါက3500ကျပ်ဖြစ်ပါတယ်ဂျပန်အာလူကျော်တွေဖြစ်ပါတယ်เนาะဒါကထိုင်း
no cheese ball cheese အရသာပြပြနေနေမကြိုက်ဒါအောင်စားလို့ရပါတယ်နော် cheese အရသာပြပြနေနေမကြိုက်သူများဒီအောင်စားပါတာ2000ကျပ် cheese အရသာအနေတော်ဖြစ်ပါတယ်2000ကျပ်နော်2000ကျပ်တော့ဒါလေးကလည်းနော်ပဲစင်းရတာစားရတာပါပဲ green base နော်အဲ့ဒါလည်း2000ကျပ်ဖြစ်ပါတယ်ပြီးတော့ဒီကောင်လေးကတော့ Mickey balls ထိုင်းမိတ်ဖြစ်ပါတယ် note လုံးလေးဖြစ်ပါတယ်နော်မောမောလေးနဲ့ရွရွလေးထထလေးဖြစ်ပါတယ်သူကလည်း2000ကျပ်ဖြစ်ပါတယ်ပြီးလာလေးဒါ8000ကျပ်ဖြစ်ပါတယ်နော်ဒါကတော့ Lays တစ်စိ original ဒီတစ်မျိုးပဲရှိပါလားဒါတစ်မျိုးပဲရှိပါတော့တယ်နော်ဒါ original 8000ကျပ်ဖြစ်ပါတယ်နော် original ရတာတစ်မျိုးပဲရှိပါတော့တယ်ဒါကတော့ပြောင်းမှုရတာကြော့ပုံလေးချွတ်ချွတ်လေးထောပတ်ရတာနဲ့ရဲစားလို့ကောင်းပါတယ်စက်ထုတ်ပါဖြစ်ပါတယ်9000ကျပ်ဖြစ်ပါတယ်နော်ဒါကဝါဆာဘီပါသွားမယ်ဝါဆာဘီရတာနော်ပဲစိမ်းလုံးဖြစ်ပါတယ်9500ကျပ်နော်ပဲစိမ်းလုံးမမလေးတွေမှာဝါဆာဘီပါတယ်9500ကျပ်ဖြစ်ပါတယ်ဟုတ်ပြီနော်ရရှိနာကဒါကကိုဂိတ်နော်အထက်မှာနှစ်ဘူးပါမယ်နော်နှစ်တွဲကိုဂိတ်တာပေါ့မယ်နော်ကိုဂိတ်မှာဘာရှိသေးလဲဆိုလို့ရှိရင်ကိုဂိတ်မှာကဒါက professional clean နော်ဒါကြတော့ဒါ whitening နော်ကိုဂိတ် whitening ကိုဂိတ် professional clean ရှိမယ်တော့တစ်စုံတော့လေဒါ9000ကျပ်ဖြစ်ပါတယ်နော်ဒါ9000ကျပ်ဖြစ်ပါတယ်9000ကျပ်နော်နှစ်ဘူးပါမှာဖြစ်ပါတယ်အဲ့တော့သွားနေစီအများစွာဖြင့်ပုံမှန်ကတော့အမြုပ်ပို့ထွက်တာဦးနဲ့တို့ကြိုက်ကြတယ်ပေါ့နော်အားလုံးလည်းကြိုက်မယ်ထင်ပါတယ်အနံ့လေးပါလာပဲအမွှေးနံလေးပါပြီးတော့မှအမြုပ်ထွက်တဲ့အားကောင်းတဲ့သွားနေစီကိုပို့ပြီးတော့မှကြိုက်ကြတယ်เนาะဒါတွေကိုကိကတော့အထူးတည်းပြောစရာမလိုဘူးအားလုံးလည်း30နေဖြစ်နေတယ်ဒါကတော့ time mix စစ်ဖြစ်ပါတယ်နှစ်ဘူးတွေပါတာ9000ကျပ်ဖြစ်ပါတယ်ဒီနှစ်မျိုးပေါ့ဒီအရသာနှစ်မျိုးကြာပါသေးတယ်ရှိပါသေးတယ်เนาะနှစ်ဘူးပါမယ်ဒါ9000ကျပ်ဖြစ်ပါတယ်အဓိကတော့သွားရဲ့green နဲ့ရှင်းသက်စီမယ်နောက်တော့ဖြူပေးစီမယ်ကိုတိုက်တဲ့ပုံမှန်မူတည်တယ်တနည်းအားအချက်20ဆွဲမယ်အပ်ပန်တာအပေါ်နဲ့အောက်မှာအချက်20အဲ့လိုတိုက်မယ်เนาะအဲ့ဒါဆိုရင်တော့လောကလမ်းစရာဖြစ်တော့သွားလိမ့်မယ်နော်အဲ့တော့ဒါလေးဖြစ်မယ်ပြီးလို့ရှိရင်ဒါလီကိုစိုက်တဲ့တော်သူများအတွက်ကတော့ဒါလီတစ်စိတ်ကဘာရှိလဲဆိုတဲ့ခါကျတော့ဘာလဲချာကူကလင်းရှိတယ်ပြီးလို့ရှိရင်ဒါကစားရတာရှိမယ်နော်စားရတာနဲ့ပူစီနန်လေးနဲ့တွဲထားရှိမယ်ဒါကဘာလဲ fresh clean ရှိမယ်ဒါစင်းတော့ပါလားလေဒါလေး9000ကျပ်ဖြစ်ပါတယ်နော်ဒါလီစိတ်9000ကျပ်ဖြစ်ပါတယ်နော်ဒါလီစိတ်ဖြစ်ပါတယ်ပြီးလို့ရှိရင် Samsung ရှိတယ် Samsung ပါလဲဆိုလို့ရှိရင်တွားကျင်တာပဲအဓိကပြောက်တယ်နော် Samsung time mate စစ်ဖြစ်ပါတယ်ဒါပါလေ1000ခွဲဖြစ်ပါတယ်နော်15000ကျန်တာတဘူးထဲပါတယ် time mate စစ်ဖြစ်ပါတယ် Samsung များဖြစ်ပါတယ်သူကပါလဲဆိုလို့ရှိရင်ဒါ gentle whitening ဒါကကြတော့ deep clean ဒါက gum care ဒါရော fresh mint နော်အတက်အသုံးပြုလို့ရပါတယ် time mate စစ်ဖြစ်ပါတယ်နော်ဈေးနှုန်းက1000နဲ့9000ကျပ်ဖြစ်ပါတယ်။နော်ဂျပန်သွားတဲ့ဈေးကတော့ white and white တမျိုးပဲကျန်တော့တယ်။sorry တစ်မျိုးပဲကျန်တော့တယ်။နော် white and white ကဒါပါလား။9000ကျပ်ဖြစ်ပါတယ် white and white 9000ကျပ်ဖြစ်ပါတယ်။တော့ချုံမချစ်စရာလေးပြပါလား။ဒါလေးကတော့စပွဲဝတ်တင်တဲ့အချုံမအာဂျီနိုမိုတိုပလင်းလေးဖြစ်ပါတယ်။နော်ဒါလေးက8000ကျပ်အချုံမုတ်နော်8000ကျပ်ဒါလေးကကြက်သားမုတ်9000ကျပ်နော်ဒါကြက်သားမုတ်အာဂျီနိုမိုကြက်သားမုတ်ဒါနော်ပလင်းဘူးအိတ်တွေဝယ်ထားတဲ့လူတွေခိုင်းကြ table ပေါ်ဇောပေါ်တင်ပြီးတော့နော်အသုံးပြုလို့ရအောင်ဒါလေးဆိုလို့ရှိရင်8000ကျပ်ဒါလေးက9000ကျပ်ဖြစ်ပါတယ်ညနော်စပင်းဆိုးစီပြောထားတဲ့လူများစပင်းဆိုးစီလေးညလည်းမပြလိုက်ရလို့နော်စပင်းဆိုးစီကိုခုနကဒီမှာဂျပန်စပင်းဆိုးစီများရှိပါတယ်ဒါကအမြုပ်တိုက်ပြီနော်အမြုပ်တိုက်နော်အမြုပ်ကိုခေါင်းပေါ်တင်ထားလိုက်ပြီးပြီနော်အမြုပ်ခေါင်းပေါ်နော်စိုးနေကြပုံစံတိုင်းပဲဒါမဲ့ပုံစံကတော့အမြုပ်ပေါ့နော်အမြုပ်တိုက်ဖြစ်ပါတယ်ဈေးနှုန်းက2000နဲ့2000ကျပ်ဖြစ်ပါတယ်2000မှာမှနံပါတ်6ရှိမယ်နံပါတ်9ရှိမယ်နော်နံပါတ်9ကပုံမဲတာနံပါတ်6က dark brown နဲ့နံပါတ်9က black သူ black ကလည်းခုနကတပိတ်ကိုခေါင်းကိုဆွတ်ထားတဲ့ပုံစံတိုင်းမဖြစ်နေဘူးနော်တပိတ်ခေါင်းကိုဆွတ်ထားကတ္တရာစီလောက်ထားတဲ့ပုံစံမဲနဲ့ပြီးတော့တဘာဝမဆန်တော့အနေမျိုးမဟုတ်ဘူးသူရဲ့ black ဒီ black ဆိုမဲ့တဘာဝဆန်တော့ black ဒါကတော့နော်သူကအရင်သူ့နဲ့နည်းနည်းပုံနုမယ်ပေါ့နော်ဒီရောင်လေးဖြစ်ပါတယ်နော် dark brown ဆိုတော့လေနော်
အဲ့တော့2000ကျဖြစ်ပါတယ်ဥတိုင်းပြီးတော့မှပဲပြန်ပြီးတော့မှ comment လေးတွေကိုပြန်ဖြစ်ပေးပါမယ်မေးထားတဲ့လူတွေလည်းဒီကဘာမှမမြင်ရတဲ့ကြောင်တောင်ကန်းဖြစ်နေပါတယ်ကြောင်တောင်ကန်းဖြစ်နေတာဖြစ်တဲ့လို့ကြောင့်မို့ဥတိုင်းမဖြေပေးတာစိတ်မရှိပါနဲ့နော်ဥတိုင်းဘာမှမဟမ်ရတယ်collagen 2လစာညီမလေး6500ကျပ်ပါ collagen ကိုစတောက်ကြပါနော် collagen တောက်လို့ရှိရင်ဘာပဲပြောဟိုနဲ့ကိုခနာပေါ်ပပလေးနဲ့နော်အဓိကလမ်းလျှောက်တော့တက်ကြွကြွနဲ့နော်ဒီအရွတ်တွေပြန်ကောင်းလာပြီဒီရက်တွေကိုယ်လို့ဆောက်လို့ကောင်းလာပြီဂျင်းတွေပြန်ဆော့လို့ကောင်းလာပြီနော်အသားရည်တွေ plan နဲ့ grow လာမယ်ပြီးလို့ရှိရင်နှလုံးအားတွေကောင်းလာမယ်ကိုယ်ကအားတွေမြင့်တက်လာမယ်အဲ့တော့ collagen တောက်တော့ကြပါနော်အဲ့ဒါပြပြလေးမင်းမြက်မင်းဦးနိုင်ရဲ့ live နဲ့အခုမှတိုးတော်တယ်ဦးနိုင်ရဲ့ဘယ်ရောက်လို့လဲညီမလေးမင်းရဲ့ဘယ်ရောက်နေလို့လဲပြောပါဤတွေဖြိုးမင်္ဂလာပါညီမလေးမိုးဟိန်2လစာတစ်ထုပ်ယူမယ်မိုးဟိန်ညီလေးညီမလေးလားညီလေးလားမသိဘူးဟို CBO လာပေးမလား CBO လာပြီးတော့ပြောပြပါပြောလို့ပြန်ဦးနိုင်ဖုန်းနံပါတ်ထားပေးလို့လည်းရတယ်နော်ကေတွေဥပါတဲ့အသီးနဲ့အရွက်ရောအမှုတ်တစ်ထုပ်ယူမယ်ရှင့်ဂျပန်ချောကလက်တစ်ထုပ်ယူမယ်ဘာလို့ choice တစ်စိတ်ဂျပန် biscuit ယူမယ်ပြောင်းမှုစုပ်ယူမယ်တဲ့ multivitamins jelly တစ်ထုပ်ယူမယ်ဟုတ်ပြီသမီးကျေးဇူးများတင်ပါတယ်ကေတွေဥလေ CB လေးလာပေးလာလို့မြန်ဖုန်းနံပါတ်ထားပေးဦးနဲ့ပြန်ခေါ်ပေးမယ်နော်လိမ့်ပါရင်နော်ပြီးလို့ရှိရင်အပေါ်ပိုင်းရှိသေးတယ်အပေါ်အကြောင်းပြန်စင်းလာမှန်တယ်အဲ့တော့ဒီနေ့ကတော့ live မစားပြလေကြားကြမ live လေးပြန်စားပြခြင်းဖြစ်ပါတယ်အားလုံးလည်းဦးနဲ့ကိုစားပြဖို့တောင်းတနေတဲ့လူများလည်းအားရခြင်းနဲ့လိမ့်မယ်လို့ပြောလိမ့်မိပါတယ်ဒီနေ့စားလို့လည်းရမ်းကောင်းပါတယ်ဘာလို့လဲခါကျတော့ live မစားတာကြားတဲ့ခါကျတော့လေနော်စက်ညံစားကောင်းတယ်ပါစက်ဆိုတော့လေနော်အရင်လည်းစားလို့ကောင်းပါတယ်လို့ဒီနေ့အဲ့ဒါတောက်လျှောက်ကြည့်ပေးတယ်နော်အမြဲတမ်းအားပေးကြတယ်ဦးနဲ့ကို react မျိုးတွေနော် live love say ဟိုလေးတွေပေးတဲ့လူတွေနော်ပြီး share ပေးတဲ့လူတွေနော်ဘာ post ပဲတင်နေ comment ပေးကြတယ် share ပေးကြတယ်နော် positive thinking တွေနဲ့အကုန်လုပ်ပေးတဲ့လူတွေအားလုံးကိုကျေးဇူးများတင်ပါတယ်လို့ဒီညနေထပ်ကတည်းကပြောချင်ပါတယ်အဲ့တော့ဦးနဲ့တို့ဒီအချိန်နေ့တစ်ကနေစပြီးတော့ကောင်းတဲ့သတင်းကောင်းတာလေးကြားပြီးတော့မှလူတိုင်းနော်ကြမ်းမှပျော်ရွှင်ကြပါစေလူရဲ့ဆန္ဒတွေပြေဝကြပါစေစိတ်သွားတဲ့ကိုပါပြီးစီးပွားရေးတွေအဆင်ပြေကြပါစေလို့ဦးနဲ့ဒီညနေဆုတောင်းပြတာပို့တာပါတယ်အဲ့တော့အစားစားတိုင်းအာဟာရနဲ့ပြေဝပြီးတော့ဘေးအန္တရာယ်ကင်းစင်တဲ့အစားအသောက်များကိုရွေးချယ်စားတော့တယ်ပါစေ See you bye bye